ကြီးမာရဆိုရင်စိတ်ဝင်စားဖို့ရဇလန်ကတော့ကောပြန်ဆက်လို့ပေးသားမှာပဲဖြစ်ပါရဲ့ချင်းဒီဇလန်လေးကိုမဆက်တင်မီကျမတို့ရဲ့ channel လေးကိုလည်းလိုက်ရန် subscribe လုပ်ပြီးတော့အောက်ဆက်ကျမရဲ့ချင်းဇလန်လေးဟာဒီလိုပါလူတွေမှာတစ်ခါတလေကြုံရတဲ့လေမိမိရဲ့အသည့်သမားစင်မှာအချိန်တစ်ခါမှမရောက်ဘူးတဲ့နေရာတစ်ခုကိုရောက်တဲ့အခါထိုနေရာကိုရှေ့ရိပ်ဖြစ်အခါကတော့ဖုန်းနေတယ်လို့လို့နေထိုင်ခဲ့ဖို့တယ်လို့လို့ယင်းဤကျဝင်နေတဲ့အသည့်စိတ်တစ်ခုဟာဖြစ်ပေါ်လေးကြည့်တတ်ကြတယ်။အခုလေဒေါက်တာခကိုင်ဝင်းဟာအီအိမ်ကြီးထဲကိုဆက်ပြီးတော့မဝင်ပြန်ပါဘူး။ခံဝန်းထဲကိုခြေချလိုက်တာနဲ့ထို့သောသောခန်းစားမှုမျိုးတိုတင်ခန်းစားနေခဲ့ရတယ်။အီအိမ်ကြီးကိုသူမရောက်ဖုန်းနေတယ်လို့ပဲ။အီအိမ်ကြီးထဲမှာနေထိုင်ခဲ့ဖို့တယ်လို့ခန်းစားနေခဲ့ရတယ်။ဒေါက်တာခကိုင်ဝင်းဟာဖြစ်ပညာတဲ့တယောက်အထွေထွေယောဂကိုဆရာဝန်မတူဖြစ်တယ်လို့ဗုဒ္ဓဘာသာဝင်တူလည်းဖြစ်ပါတယ်။ဒေါက်တာခကိုင်ဝင်းဟာတကယ်နယ်မြို့လေးတစ်မြို့မှာရှိတဲ့မြို့နယ်ဆေးရုံတစ်ခုမှာထောင်နေတာများတာဝန်ထမ်းဆောင်ခဲ့ပြီးတော့အခုခါမှာတော့မန္တလေးမြို့ပေါ်မှာရှိတဲ့ပြည်သူ့ဆေးရုံကြီးကိုတာဝန်ကျားလို့ပြောင်းရွှေ့လာခြင်းဖြစ်ပါတယ်။မန္တလေးမြို့ကိုရောက်လာပြီးမှလေးလာခန့်သာကြည့်ပါသေးတယ်။အမှန်တကယ်တော့သူမဟာဤရဲ့ဤဒေသမှာရှိတဲ့ဤအိမ်ကြီးကိုအခုမှပဲရောက်ခဲ့ပူးခြင်းဖြစ်ပါတယ်။အိမ်ကြီးရဲ့အောက်ထက်ကအုတ်ခန့်အုတ်တိုက်ဖြစ်ပြီးအပေါ်တက်ကတော့ပြင်းအောင်ပြင်းခဲ့အချွတ်တွေကိုမိုးထားတယ်။အနှဲငယ်ရှိကြတော့တယ်။အိမ်ကြီးအိမ်ကောင်းတစ်လုံးဖြစ်ပါတယ်။ချမ်းကျဲမှာလက်နက်ဖွင့်ပေး60ရှိပြီးအစီအနှောင်ပေး80နီးပါးလောက်ရှိပါလိမ့်မယ်။အတော်လေးကိုကျဲဝင်းလာတယ်။အိမ်ရှင်တွေကတော့နိုင်ငံသားကိုအပြီးထက်သားကြပြီးဆရာမရဲ့။သူတို့ရဲ့သားကနိုင်ငံသားမှာစီးပွားရေးကောင်းလို့လေ။အဲ့တော့မိဘတွေကိုပါဟိုတခါတည်းအပြီးခေါ်လိုက်တာ။အဲ့လိုတော့ပြောတယ်။ဘုံမှာသူတို့ကမိသားစုလိုက်နိုင်ငံသားခံယူကြမယ်လို့ကြားတယ်။ဒါကြောင့်မြန်မာပြည်မှာရှိရဲ့ပြင်ကိုရောင်းမယ်ဆိုပြီးကျမကိုအသွားတာပဲဆရာမကြီးမက်ခိုင်ဝင်းရဲ့နားထဲမှာအိမ်ပွဲစားတော့လဲလဲရဲ့စကားကကြားတစ်ချက်မကြားတစ်ချက်သူမနှလုံးတွေဟာအိမ်ကြီးကိုအရင်စိတ်ဝင်စားနေမှတည်တာနေခဲ့တယ်။နေရာမှာထိတ်ဆွဲထားတဲ့ပကြီးကအချွတ်နဲ့ခန်းစီပံပီတို့ကြီးရဲ့အတွင်းဟာဆီအောင်ပပူရုပ်ချုပ်ကိုသာစိတ်ဝင်တစားတလဲစီကြည့်နေမိတယ်။အမှန်တော့မက်ခိုင်ဝင်းဟာရင်းပစ္စည်းတွေကိုယင်းနေ့ကျောင်းဝင်နေတယ်လို့ခန်းစားနေရတာကြောင့်အဖန်ဖန်ခါခါကြည့်နေမိခြင်းဖြစ်တယ်။ဒါကိုရိတ်စားမိတဲ့အင်ချမေပွဲစားကအိမ်ကိုဝယ်ရင်လေအိမ်ထဲကရှိနေတဲ့ပရိဘောဂတွေနဲ့အဲ့ဒီမမ်မီတို့ကြီးရပစ္စည်းတွေအိမ်သုံးပစ္စည်းတွေကိုဝယ်တဲ့သူထံကိုအကုန်ထည့်ပေးပါဆိုပြီးကျမကိုတရားမှားသွားတယ်ဆရာမကြီးဒါတွေကိုသူတို့နိုင်ငံခြားကိုတည်သွားဖို့ဆိုတာကလည်းမလွယ်လှဘူးလေမက်ခကိုင်ဝင်ရသည့်တခါမှတော့ပွဲသားပြောတဲ့စကားကိုတားတားဟန်ပြပါတယ်တယောင်လေးပြောလိုက်ပြီးတော့အရင်လည်းအဖို့တန်တာမှမဟုတ်တာပဲအန်ဒီနဲ့ရယ်တန်စာကကုန်ခံပြီးတော့နိုင်ငံသားတွေပြည်ယူသွားပါမယ်လေဒီဗီဒီယိုလေးကဘဘူးရုပ်တွေရဲ့တန်းကားလေးအလုံးစုံစီလာလေးနဲ့ငါနဲ့ပေါ့ဒေါ်လေးလေးကခက်တော့ရီမောလိုက်သူမရဲ့စကားကိုဖားထိတ်လိုက်ကျမကဒါတွေလည်းနားမလည်ပါဘူးဆရာမကြီးဆရာမကစိတ်ဝင်စားကြည့်နေတော့အိမ်ဝင်ရင်တပါးလေးပါမယ်ဆိုပြီးဝမ်းသာအားရပြောလိုက်မိတာပါရှင်ဩဆရာမအပေါ်တက်ကိုတက်ကြည့်ရအောင်လေအိမ်ရောက်ထက်ဖွဲ့စည်းပုံကရွေးစင်းလာပါတယ်အောက်ထက်မှာမိဖို့ရေချိုကန်အိမ်သာပါရှိပါတယ်အစရဆဲလို့ခေါ်ဆိုရမယ်။ရေချိုးကအင်တာတွဲလျက်ပါတယ်။အိမ်ကန်တခန့်ပါရှိပါတယ်။ဒါအပြင်6ပေ10ပေကန့်ကျဲဝန်းလှတဲ့စတိုကန်တစ်ခုလည်းပါရှိပါတယ်။အပေါ်တဲ့လေကားကနေတက်ရင်လည်းဒေါ်လေးလျာပြောလိုက်တယ်။သူတို့ရဲ့သားကမြို့ပြအင်ဂျင်နီယာဘွဲကိုရထားတာဆရာမရဲ့။အဲ့ဟာကြောင့်ဒီအိမ်ကြီးကိုလည်းသူစိတ်တိုင်းကြောက်ထောက်ထားခဲ့တာ။ကြည့်ပါလား။အိမ်ရဲ့ဖွဲ့စည်းပုံကနောက်တိုင်းဆန်နေတော့ဒီတခါဒေါ်လေးလည်းပြောတာကိုမက်ခကိုင်ဝင်းရထောက်ခဲ့တဲ့ဟန်နဲ့ပေါင်းပြန်ပြလိုက်ပါရင်ဇကင်ဒီအိမ်ကြီးကိုဆက်လုပ်သွားတဲ့အင်ဂျင်နီယာမှာအနောက်ဥရောပဟန်ဆက်လုပ်သွားတဲ့ပြင်မြမတို့ရဲ့ရိုးရဟန်ကိုလည်းဆက်ညစ်ပတ်ပြဟန်မတူဘူးတပည့်ကြောင့်ဆိုတော့လေကားကနေကိုကက်လန်နေတာခြေကန်တက်ရတာမဟုတ်ဘူးဒါပြင်ကြမ်းကက်လန်လည်းမဟုတ်ဘူးကြမ်းနေထားနေလာရောညီတွေသာတက်ရတဲ့လေကားကိုခန်းနီးကဆက်လုပ်ထားတာကြောင့်ဖြစ်ပါတယ်အပေါ်ထက်မှာဖျားခန်းရိုးရိုးခန်းနဲ့ခန်းနဲ့တူဒေသဆောင်တစ်ခုပါဝင်ပါတယ်ညာဆုံဆုံးမှာတော့တော့ခတ်ထားတဲ့အခန်းပေါ်တစ်ခုရှိတယ်။ဟိုခန်းရဲ့တော့အိမ်ပွဲစားတော့လက်လက်ကဖွင့်နေစီမှာမက်ခကန်ဝင်းအတွေ့အယုံနဲ့မှာဘိုးဝေဝဝတဲ့တန်းတစ်ခုကထူးခြားစွာထင်ရှားပြလာခဲ့တယ်။အဲ့ဒါကပဲဒေါက်တာခကန်ဝင်းအကထူးဆန်းဖွယ်ရာအတွေ့အယုံတစ်ခုဖြစ်နေခဲ့ပါတယ်။ဒေါက်တာခကန်ဝင်းရဲ့စိတ်တည်းမှာပေါ်လာသည့်ဟာထူးခြားတော့မဟုတ်ခဲ့ဘူး။တန်းနိုင်နေပါတဲ့ဗိဒိမောက်တစ်ခုကိုမျက်နှာမူထားတဲ့လှုပ်ကလေးထိုင်တစ်လုံးကဒူးမမပဲလှုပ်ရမ်းနေတာကိုဓာတ်ပုံရိုက်တဲ့ကဲသူကိုစက်တိုက်မြောင်နေမိတာပဲဖြစ်ပါတယ်။ထိုဟာယုံကိုပြောင်းသွားစေဖို့အလွန်ကဒေါက်တာခကန်ဝင်းဟာအသက်ကိုတဝကြီးချူတင်လိုက်မိတယ်။ထိုခိုက်မှာပဲအိမ်ပွဲစားဒေါ်လေးလေးရဲ့အတန်းကြောင့်အယုံနဲ့ကပုံရိပ်ရောင်လေးကတောက်ွယ်သွားခဲ့ပြန်ပါတယ်။
ဒီခန့်လေအရင်ကဥကြောတန်စာဖတ်တဲ့ခန်းလို့ပြောရစီရမှာအထဲမှာစာအုပ်စင်စီရယ်စာအုပ်တွေလည်းရှိသေးတယ်ဒေါက်တာကိုင်ဝင်းကလောလလဲ့လေးတန်ကိုလိုက်ပြီးတော့သူ့ပပလည်းရေရွတ်လိုက်မိတယ်ဥကြောစံငယ်မီကကြားဖို့နေတယ်လို့လောလလဲ့ရအခန်းတစ်ခါကိုဖွင့်လိုက်တယ်ခန်းထဲကနေတဲ့တခုကထပ်ပေါ်လာခဲ့တယ်စာအုပ်အဟောင်းနဲ့သာဖြစ်ပါလိမ့်မယ်ဒေါက်တာကိုင်ဝင်းကခန်းထဲကိုစူးစမ်းနေတဲ့ကလွန်ခဲ့နေခဲ့တယ်အိုးစာအုပ်တွေကလည်းမနှဲပါလားအခန်းနေရာကစောင်းစင်နဲ့ဖွဲ့စည်းထားသလိုစောင်းစင်တိုင်းမှာလည်းစောင်းတွေဟာပြည့်သိလျက်ရှိနေခဲ့တယ်။စာဖက်စပွဲပေါ်မှာစာရဲဆက်ကိုမှင်တယ်။စာရဲပြဖို့ဖန်တော့ငယ်တို့ဟာစီရီရှိနေကြပါတော့လေ။ပုံလေးလေးနဲ့ပြေးကျနေကြတယ်။စာဖက်စပွဲဟာအန်ဆယ်30ပါတဲ့စာဖက်စပွဲဖြစ်တယ်။ရိုးတော်မကကန်ဝင်းကနကကြိုတင်တွင်းမြင်ခဲ့တဲ့လောက်ကလေးထိုင်ကိုတော့အခန်းထဲမှာမမြင်မိဘူး။မကကန်ဝင်းတပြင်းစီကြီးကိုဖြင်းပြသွားချလိုက်မိတယ်။ဒီတစ်ခါတော့သူမရဲ့အယုံဟာမမနေပါပေါ့လားဆိုပြီးတွေးတင်လိုက်မိပါတယ်။ဒေါ်လေးလေးကအခန်းထဲမှာရှိတဲ့စောင်းစင်တစ်ခုထံကိုဖက်သက်သက်လျှောက်သွားပြီးရဲ့နောက်အင်စင်ဟောင်းကလေအတော်လေးကိုစိတ်ကူးကောင်းတာဆီယမရဲ့။ဒါဒါပါ။ဆီယမကိုကျွန်မပထူဆန်တစ်ခုပြမယ်။ဒေါ်လေးလေးကသူ့ဆီယာစောင်းစင်ကိုပွင့်တကားချက်ပမာအသာဆက်ပွင့်လိုက်တယ်။တပေခွက်ခန့်စောင်းစင်ဟာတကားတစ်ချက်ပမာပွင့်သွားခဲ့တယ်။လူတကိုယ်စားဝင်ပေါက်တစ်ခုဟာနေရံကဲစောင်းစင်မှာလျှော့ဝှက်စွာထပ်ပေါ်လာခဲ့တယ်။မက်ကကန်ဝင်းတရားအောင်ပင်တဲ့နေစမှာပဲဒေါ်လေးလေးကအရင်ဥစွာတိုလေးဝက်ပေါက်လေးတဲ့ကိုခေါင်းကိုကဝင်သွားခဲ့တယ်။ဘက်ကကန်ဝင်လေဒေါ်လေးလေးဝင်သွားတဲ့လူတကိုစာဝင်ပေါက်ကနေအထဲကိုလိုက်ဝင်သွားခဲ့တယ်။အခန်းထဲကိုရောက်တဲ့အခါမှာဘက်ကကန်ဝင်ကလွန်စာအံ့ဩသွားခဲ့တယ်။ဟင်ဒါကအခန်းကတန်တိုင်းနေပါတဲ့ပဒိမောင်ချက်ကြီးတခုရှိပြီးတိုခန်းထဲမှာတော့ပရိဘောကပစ္စည်းဆိုလို့ဒီမှာခုနကကြွတင်မိအောင်မိတယ်။သစ်သားလှုပ်ကလေးထိုင်တစ်လုံးသာရှိပါတယ်။ဒေါက်တာကန်ဝင်ဟာခေပညာတဲ့ဆရာဝန်တအုပ်ဖြစ်နေကြစားသူမရဲ့မသိစိတ်အာရုံမှာတက်ကနေပေါ်လာတဲ့အမြင်လာကိုအကျဲအံ့ဩနေခဲ့မိတယ်။သူမရဲ့စိတ်ထဲမှာတော့"အိုး၊နိုင်ဆိုင်တာပဲဖြစ်မှာပါ။ငါကတည်းကမြင်ခဲ့တဲ့ကလေးထိုင်ရလှုပ်နေတာပဲလေ။အခုဒီကလေးထိုင်ရလှုပ်မှမလှုပ်တာပဲ။ဆေးရှုပ်ထွေးနေရစီတဲ့ဒေါက်တာခကန်ဝင်းကိုကြည့်ပြီးအိမ်မွေးစားတော်လေးလေးကပြောလိုက်တယ်။ဗဒင်းငါးကိုဖွင့်လိုက်ရမလားဆီယမ။အခန်းကနည်းနည်းချင်းတော့ဆီယမအသက်ရှင်မွားတယ်လို့ဖြစ်နေမယ်တင်တယ်။ဒီပါစီတော်လေးလေးကျမတို့ပြင်မဲ့ပြန်ထွက်ကြရအောင်ပါဒီလိုနဲ့လကောင်းတို့နဲ့ဦးသားဟာတို့လျောဝဲအခန်းထဲကနေပြန်ထွက်လာခဲ့ကြတယ်တို့လဲလဲရသသားပြီကိုတကားကိုပြန်ပြီးတော့ဆွေးပေးလိုက်တယ်စာပတ်ခံတွေကတို့နဲ့ဦးပြန်ထွက်လာတဲ့အခါမှာဒေါက်တာခကန်ဝင်းရဲ့နားထဲကိုလောက်ကလေးတိုင်းလှုပ်နေတဲ့အသံလိုတီတီတီဆိုတဲ့အသံကိုတို့လေးကြားလိုက်မိတယ်ဒေါက်တာခကန်ဝင်းကထိုးတဲ့ကိုသူနဲ့တူလာရင်တို့လဲလဲလဲကြားမိလေသလားဆိုပြီးတို့လဲလဲရဲ့မျက်နှာကိုအကဲခတ်တယ်လို့ကြည့်လိုက်တယ်တို့လဲလဲမှာဘာမှမကြားသလိုဟန်စီပြီးအရင်ရစီဖို့အတွက်တခြားဝင်အောင်နှုတ်နေခဲ့တယ်။ဒီဘက်ကမှာတော့လေဒီလိုခြံဝင်းတစ်စင်နဲ့အင်ကြီးအိမ်ကောင်းရဖို့ဆိုတော့အတော်လေးကိုခေရင်သွားပြီးဆရာမကြီး။ဝင်တိုင်းလို့ကတော့တကယ်ကိုတန်းနေသိလား။ဝယ်ထားရင်အမအုပ်ပေါ်ရှင်။ကျမခင်မုန်းတဲ့အတိုင်းမင်းပြီးတော့အကြောင်းပြပါမယ်ရှင်။ထိုကဲတော့လိုက်ထိုက်ပြန်ပြီးတော့ပြောလိုက်ရင်ခါရတော်လေးလေးပြထားတဲ့ခြံကျက်ကြီးနဲ့အင်ကြောင်းကိုခင်မုန်းဖြစ်သူတထုတ်တွင်အင်ဂျင်နီယာဦးကုတ်ကိုလက်ထံကိုဖုံးဆက်ပြီးတော့ပြပြတိုင်းမင်းလိုက်ရင်ဦးကုတ်ကိုလက်ကတော့ကောင်းဆိုင်တိုင်းပါပဲခိုင်တော့ပဲခိုင်ခိုင်ကြရင်မောင်းလဲကြိုက်ပါတယ်သားနဲ့သမီးတို့လည်းတောင်းတဖို့အဆင်ပြေတယ်ဆိုရင်ဝင်လိုက်ပေါ့ခိုင်ရယ်ဩဒါနဲ့ခိုင်မောင်းတို့ project ကလည်းလက်ဆက်မတက်ရသေးဘူးဆိုတော့မောင်းတလားလောက်နေမှာမောင်းပြန်လာနိုင်မယ်နော်ပြီးတော့ခိုင်ကိုဝယ်မယ့်အိမ်ဟာပြန်အောင်ပါဆိုဝယ်ပြစ်ခဲ့မယ်ဆိုရင်ခိုင်အိမ်ကိုပြန်ပြင်ရင်ဘန်တလေးမှာမောင်းငွေချင်းတယောက်ရှိတယ်သူကအင်ဂျင်နီယာလေသူဖုန်းနံပါတ်ကိုမောင်းမစစ်လှမ်းပို့လိုက်မယ်နော်အဲ့ဒီကောင်ကြီးကအရင်သဘောကောင်းတာခိုင်ရယ်ပြီးတော့စိတ်လည်းအရင်စီရယ်လေခိုင်ရသူ့ကိုတော့မသိတော့ဘူးမောင်တို့မင်္ဂလာဆောင်တော့ကတော့တစ်ခေါက်လာဘူးလေကွာအဲ့ဒီနောက်တော့မဆုံးပြကြဘူးလေသူ့နာမည်ကအောင်ခိုင်နဲ့မောင်လည်းဒီကောင်ကြီးကိုကြွေးပြောထားလိုက်မယ်လေမကောင်းလားခိုင်အော်တစ်ခေါက်ပြောဖို့မင်းနေတာမောင်မောင်တို့ရဲ့အောင်မောင်တို့လင်မယားကိုခိုင်တို့နဲ့တူလာနေဖို့နောက်ဘက်ထည့်ကိုလှုပ်ပေးလိုက်မယ်နော်ဒီလိုနဲ့ခိုင်လေအဲ့ဒီအင်ကြီးကိုဝယ်ဖြစ်သွားခဲ့ပါတယ်ပဲဖြစ်သွားတဲ့အကြောင်းရင်းခံတွေကတော့အခြားနေရာတွေကိုရှာဖွေကြည့်တော့လေညနေရာတွေရကျင်းပြီးစာအုပ်တွေကမကောင်းတာတွေကိုတော့ဈေးကခွန်ခိုင်းနေသည်မဟုတ်ပါလားအိမ်ပွဲစားတော်လဲလဲပြရတဲ့ထိုချန်ကြီးနဲ့အင်ကြီးကတော့ဘလူစစ်တာဈေးချုံနေရပါနားလိုက်တော့ကျနေစစ်နေတဲ့နိုင်မင်းကြီးတော်လေဥပဒေရခိုင်မာနေပါတယ်အရှောက်ချင်းလည်းမရှိဘူးပြီးတော့ထိုအင်ကြီးကိုဘာရဲ့ကြောင့်များမသိခိုင်ကိုယ်တိုင်ကအထူးစိတ်ဝင်စားနေမိတယ်သူတို့လင်မယားဝယ်ယူနိုင်တဲ့ငွေပန်းကလည်းဖြစ်နေတော့နောက်ဆုံးမှာစစ်နေတဲ့တိုင်မင်းပြီးရန်နှဲခဲ့တင်းပါပဲခိုင်မှာစာချုပ်ချုပ်ပြီးတော့ဝယ်ယူလိုက်တော့တယ်
ဝယ်ပြီးရနောက်ခိုင်အောင်ဘောင်းတငယ်ချင်းဆိုတဲ့အင်ဂျင်နီယာကိုအောင်ခိုင်ကိုဆက်သွယ်ခဲ့ပါတယ်ပြီးတော့ထွေကြီးကိုလိုက်လံပြသခဲ့တယ်ကိုအောင်ခိုင်ရဆိတ်ကြီးစွာနဲ့ညီတို့မိဘပြည်စင်းတဲ့ကြောင်းဘလို့လုံးရင်ပြင်ကုန်းကြနေမည်ဖြစ်ကြောင်းအချီမမာပြပြရမလို့ကြောင်းစရိုက်ပြောသားခဲ့တယ်ကိုများစိတ်နည်းနည်းဆိုရင်ငကုံမူလာအင်ပေါ်စင်တာပြင်ထိုင်လို့ရောပေါ်မှာခိုင်မူလာအင်ကြီးကကားထားဖို့မပါလေတော့အိမ်မကြီးပြေးမှာအပြီးဆဲပြီးတော့ကားကိုယ်တော်လုံးမယ်ဆိုရင်ဖြစ်တယ်လေဒါပေမဲ့မူလာစာဦးရဲ့ခညာထဲဝါမှုကပုံမပေါ်တော့တာပဲအိမ်မကြီးကတော့တိတ်တိတ်သွားလိုက်မယ်မခိုင်အဲ့တော့မခိုင်တို့လင်မယားနှစ်ယောက်ကတယောက်ကိုကားတည်းဆိုတော့ကားကိုယ်တော်ကိုနှစ်စီးထတာအောင်လို့ဤသက်ဆောင်မယ်ဆိုရင်ပိုကောင်းလိမ့်မယ်အိမ်ကြီးရဲ့ညာဘက်မှာမြေလုတ်ကအကျယ်ကြီးကျန်သေးရဲ့လေအပြီးဆဲတာထက်တော့နည်းနည်းပိုကောင်းမယ်ဗျကိုအောင်ခိုင်ပြောတီဟာပိုတဘာဝကြပါတယ်ဒါကြောင့်ခိုင်လေကားကိုယ်တော်ကိုတည်တံ့ဆောက်ဖို့တဲ့သဘောတူလိုက်ပါတယ်ပြီးတော့မှသူမဖြစ်တဲ့ဂျင်နာကိုဖျော်ပြလိုက်တယ်။ဟောကိုအောင်ခိုင်အိမ်မကြီးကိုအရင်မမှန်ပေးပါနော်။ဘာလို့လဲဆိုတော့အခုကျမနေရာတဲ့တိုက်ခန့်ကလေရေမီးကအဆင်မပြေဘူး။ဒါကြောင့်ကျမတို့အသားမီဒီကိုအမေပြောင်းလာခြင်းလို့ပါချင်း။ Okay မခိုင်မခိုင်တို့နေလို့ရအောင်လို့တလာတွင်းမှာအိမ်မကြီးတွင်းမယုံကိုမမှန်ပြင်ဆင်ပေးလိုက်ပါမယ်။ဒီလိုနဲ့အင်ဂျင်နီယာကိုအောင်ခိုင်ရဲ့ပညာရှင်နဲ့အင်ဟိုကြီးကိုသိလင်လာစေခဲ့ပါတယ်။ကိုယ်တော်ပြောကြစီပါတယ်အဲ့ဒါကတော့ခိုင်ဟောင်းအင်ဂျင်နီယာကိုအောင်ခိုင်ဟောင်းစာတီခန်းနဲ့လျှော့ဝက်ခန်းကိုလုံးဝတားသားခဲ့ခြင်းမရှိခဲ့ပါဘူးအင်ဂျင်နီယာကိုအောင်ခိုင်ရဲ့အစွမ်းနဲ့တိန်လုံးကိုသွေးလွင်တက်ပြောင်းလာပေးမယ်ကျိုလျှော့ဝက်ခန်းအခန်းငယ်လေးရဲ့အတွင်ပိုင်းကတော့အခုချိန်ဒီပတင်းပေါက်ကိုအပြင်ဘက်ကလှေကားထောင်ဆေးထုတ်ထားခြင်းမှလွဲလို့မူလမပြတ်ရှိနေခဲ့ပါတယ်ချိုးရတူခြံဝင်းတဲမှာလေတမောအုပ်စီအုပ်ကကားကိုအောင်တလုံးစီလေအကြခင်မှာပစ္စည်းတော့မှဖြစ်ပါတယ်ခန္ဓာတောင်းဆိုထားတာဆိုတော့ကိုအောင်ခန္ဓာကားကိုယ်တော်ကိုအခုလေးထက်ကဆက်လုပ်ပေးထားတယ်။ခိုင်းရဲ့စိတ်ကမောင်ပိုးထွက်လိုက်တဲ့အောင်မောင်တို့လင်မယားကိုကိုတက်ကိုလေးမှပဲနေနိုင်စေဖို့အတွက်ဖြစ်ပါတယ်။ကျောင်းလာကစားကသမီးငယ်ဆွေရည်လက်ကနေ။အိုးအင်းကအရန်လာရင်တော့မနေ။ချမ်းလည်းအကျေကြီးပဲ။သမီးဖြစ်သူကအင်းကြီးကိုတိုင်းနေတတ်ဟန်သူပါတယ်။ဒါကြောင့်ခိုင်လည်းကျေနပ်မိပါတယ်။မောင်တန်လည်းဖုန်းကနေတဆင်ဝမ်းမံပစ္စည်းသွားတဲ့အင်းကြီးရဲ့အလားတက်ပုံတွေကိုကျူတော်မမျိုးရရိုက်ပြီးတော့ပို့ဆောင်ထားပြီးဖြစ်ပါတယ်။မောင်ကလည်းအလွန်သဘောကျနေတယ်လို့ဆိုလာတော့ခိုင်တက်ပြပန်းရကျုံနဲ့ဒီမှာအမှန်ပါ။ဆွေရည်ဒီလက်ကရခုမှရှင်းတန်းချောင်းသူငယ်သားဖြစ်ပါတယ်။အသက်က73နှစ်ဆုံးရှိနေပါပြီ။တို့တော့မိခင်ရဲ့လှပတည်တဲ့မင်းနဲ့ချောက်ကိုပတ်ဆိုင်ထားပြီးဟာခင်ထဲကမြင်မတဲ့ရမကိုရယူထားပြီးတော့ပြိုပေါင်းမလေးတယောက်ပမာလှပနေခဲ့ပါတယ်။မျက်နှာလေးကနုငယ်နေတော့လေ။ကိုခန္ဓာမှာ1989နှစ်အပြိုမလေးတပွဲဝင်သားသူတယောက်ဖြစ်ပါတယ်။ဆွေရည်ဒီလက်ကတော်ရတော့တမီးဖြစ်ပေမဲ့လို့မိဘတွေကကိုအောင်ကိုကိုတက်အောင်တင်းကြထားသူပြုစုပြထောင်လာခဲ့တာဆိုတော့သက်လက်ထက်မြက်သူတွေဖြစ်ပါတယ်ပြီးတော့ဆွေရည်ဒီလက်ဟာအလေရန်အစဉ်တိုက်ကွန်ဒိုလက်ရွေးစင်တယောက်ဖြစ်ပါတယ်ဘူးဘကောလက်ကသတိနဲ့တမီးတွေလက်တို့လက်တောင်ခိုက်ရအောင်ဆိုပြီးသူ့ရဲ့တပည့်အောင်မောင်းနဲ့နှင်းဤတို့လင်မယားကိုပါအိမ်သစ်စီကိုတပါးလေးထည့်ပေးလိုက်တယ်တပါးလေးဆိုတာထက်ခိုင်တို့သားမီဒီအချင်းကိုတောင်းမလာသိမိမှာသူ့ပြင်စဲကာလာမှာပဲအောင်မောင်တို့လင်မယားအစားပြေကြိုးပြီးတော့ရောင်းနေကြပြီဖြစ်ပါတယ်။အောင်မောင်ကကာမောင်ကျက်တင်တယ်၊ကျိုးသားတယ်။နေရင်ကတော့အိမ်မူးကိစ္စနိုင်နေသူဖြစ်တယ်။အမေဟင်းချက်ကောင်းသူဖြစ်တယ်။သူတို့လင်မယားကအိမ်ကြီးကိုပြပြမမှန်စဲကာလာတွေမှာထိုအိမ်ကြီးရဲ့အောက်ထမဆေးဘုံနဲ့ပြီးလက်မြေအိတ်တွေနဲ့တူစစ်တလုံးနေတိုင်းခဲ့ကြတယ်။အိမ်ကြီးရဲ့ထူးခြားမှုကိုပထမဦးဆုံးခိုင်ဟာအိမ်ပွဲစားတော်လဲလဲလာကြည့်စင်ရသိမြင်ခဲ့ရပြီ။အခုအခါမှာအောင်မောင်တို့လင်မယားကဒုတိယမြောက်လက်တွေ့သိမြင်ခွင့်ရတော့မှဖြစ်ပါတယ်။အောင်မောင်းနဲ့နှင်းသည့်ဒီတို့လင်မယားဟာနေပတ်တွေမှာအိမ်ပြပြင်ဖို့တည်းရောက်လာကြတယ်။စေးတုပ်ပရံလက်သမားစားတဲ့အလုပ်သမားတွေကိုနေခင်းမှာလက်ဖက်ရည်နဲ့မောင်းညနေမှာအကျော်ကောက်နေမောင်းတစ်ခါတည်းမှာလက်ဖက်သုံးတဲ့ထမင်းစီစံစားတာတွေနဲ့အက်ကန်ကျင်းမွေးရတယ်။ပတ်စံကိုခိုင်ကလိုတလောက်ထုတ်ပေးတယ်။ခိုင်ရဆဲအောင်မှာတာဝန်နေဆိုတော့အမြင်လာမကြည့်အားခဲ့ဘူး။အောင်မောင်းတို့လင်မယားမှာနေပတ်တွေမှာခြံထဲကမျက်ပြင်ပေါင်းမိန်တွေကိုလည်းကျင်းတဲ့ခါမှာကျင်းပါတယ်။ကျန်စီအမိုက်တလိုက်တွေပိတ်ဆို့နေတဲ့ရေမြောင်းတွေကိုလည်းခေါ်ခဲ့ကြပါသေးတယ်။အလကားမနေခဲ့ကြပါဘူး။အောင်မောင်းတို့လင်မယားဆောက်ရောက်သည်နေ။ညာဦးပိုက်ချိန်လောက်မှာဒီအိမ်ကြီးကအနှင်းငယ်ထွက်ကြသည်လို့ဆိုရပါမယ်။ထိုညကလင်မယားနှစ်ယောက်တိုင်းပြစီတာသိသိပြီးညစာကို9နာရီခွဲသက်တာလောက်မှာအိမ်ကြီးရဲ့အောက်ထပ်ကအေခဲကျဲပြင်ပေါ်မှာစားလိုက်သွားလိုက်ကြပါသည်။မီတာကမဆောင်ပဲပြစ်ထားသည်မှာကြာမြင့်နေပြီဖြစ်တာကြောင့်မီတာပေါက်မှာရုံမလာသေးသေးတဲ့ဆိုပြီးတော့သိရတယ်။ပြန်လဲဆောက်ထားတဲ့ကာလဖြစ်ပါတယ်။ရွေးချယ်မိသားတွေကိုဆောင်မိပါကပြန်လဲတက်ဆင်ပေးမှဖြစ်ပါတယ်။ဒါကြောင့်သူညကသူတို့လင်မယားပြောင်းနိုင်မျိုးသာအကုတ်နေရပါတယ်။အမင်းဆိုင်နဲ့မင်းကြီးကအလေးရောမရတာမလို့
အိမ်ကြီးရဲ့မှောင်မှန်းနေတဲ့နေရာတွေကိုကြည့်လိုက်ပြီးခေါအောင်မောင်ကျမဖြစ်လေညဒီအိမ်ကြီးထဲမှာအိယာမောင်စိတ်ထဲမှာတမျိုးကြီးပဲတော့မနှိမ့်ရမမက်သားပြီးပြီးကျောင်းလို့ထိုကဲတော်ပြောလိုက်တဲ့ခါမှာခေါအောင်မောင်ကပြောလိုက်တယ်အမေကောမင်းကခုမှကြောက်တဲ့နေရတာတို့ဆရာဥပုကိုလည်းလည်းတင်းကြိုင်းမြင်မှာအလုပ်တွေတဲ့ဆောက်ပြောနေတော့ကရောမင်းကြောက်ရကောင်းမှမသိလို့လားကွာတို့ဆရာအောင်မောင်နဲ့နှိမ့်ရင်မှာနောက်ကစားဖြစ်ပါတယ်တဲတဲ့ချေယူအခန်းနဲ့ကမ်းမီနေခဲ့တဲ့အသည်ကိုပြန်ပြောကသတိရပြီးညီမလိုက်ချင်းဖြစ်ပါတယ်။ဟိုတော့အဲ့ဟာနေရတူမလား။အဲ့ဒီတော့ကလေကျမတို့တဲတဲ့မအူဟာအလို့သမားလူရ30လောက်ရှိနေတဲ့ဟာကိုအခုဟာကလေရှင်နေကျမနှစ်ယောက်ခဲချင်းကဲပါနှင်းရစားပေါက်ပြောင်းစားစမ်းပါ။အိမ်ကြီးကကြည့်ပြီးတော့သိစင်မိရမရသေးဘူးဆိုတော့မင်းအမောင်ကြောက်နေတာပါ။မင်းနဲ့တူငါတယောက်ရှိနေတာပဲဟာ။ပါမမကြောင်နဲ့ဟုတ်ပြီလားဆာဆာငါမိမငါတို့ဒီညတော့စစအိယာဝင်ရအောင်ကွာအိယာဝင်ဆိုလို့ကျမတို့ကဘယ်နေရာမှာအိယာမှာလဲပို့အောင်ပါနေရာများထွေထုရှာနေကြမလိုပါဘူးကွာအခုတို့ထမင်းဆိုင်နေရာမှာပဲတာကင်းပြီးတော့အိတ်လိုက်ကြတာပေါ့အင်းတော့ပါသေးတယ်ညနေကကျမအပြင်ထွက်ရင်လည်းခရောင်းထိုင်တစ်ထုပ်ဝဲလာခဲ့ပြီလို့ပေါ့ငါမှလက်လိုက်တမ်းပြီးပါပါတယ်မိမရခဏနေရင်အိတ်ထည့်ထိုးထားလိုက်ပါမယ်ပြီးတော့တကားတွေကိုပိတ်ထားလိုက်ညာရင်ညာတာတကိုးတော့ရရင်လည်းပူစရာမလိုပါဘူး။ငါလည်းဆွဲတော့လေးခွာလည်းပါပါတယ်ကွာ။အောင်မကလေးခွာချောင်းကိုတွေ့တဲ့ခါမှာခက်ပြုံပြောလိုက်ချင်းဖြစ်တယ်။ဟုတ်ပါတယ်။ထိုလေးခွာဟာတော်ရဲမှာဆိုရင်သူ့တည်းဟင်းသားကြာချပြရအောင်။ကောင်းဆုံးဖော်မွန်တာဖြစ်ခဲ့တယ်။တော်ရဲမှာအသားငါချပါတယ်။လေးခွာတစ်လက်နဲ့ဂျုံသားဖတ်တာဖတ်တာစားရတွေကိုရနိုင်သည်မဟုတ်ပါလား။အမင်းစားပြီးတဲ့ခါမှာနှင်းရပကံတွေကိုသိတော့ဖို့တည်းအိမ်ပြရရေတိုင်းစီစီကိုသားခဲ့ပါတယ်။အခုကမှတော့ပရန်တွေရောဆဲတုပ်လုပ်သားတွေပါ။ထိုရေတိုင်းကိုသားအားထားပြီးတော့သုံးဆနေရပါတယ်။အိမ်ထဲမှာရှိတဲ့ရေပိုက်တွေ၊တန်ဆေးကိုက်ချင်း၊မိုက်ပိတ်သူချင်းတွေကြောင့်တတလောသုံးဆလို့မရနိုင်သေးပါဘူး။အင်ဂျင်နီယာကိုအောင်ခိုင်ကတော့တိမ်လုံးမှာရှိတဲ့ရေပိုက်တွေကိုအတင်လဲလဲပေးမယ်ဆိုပြီးတော့ပြောတန်ချလိုက်ပါတယ်။ပကံသားချင်းရဲ့နှင်းရင်ပြန်မြောက်လာခင်မှာအောင်မကစပင်ကိုတပြက်စီလှည့်ပြီးတန်ဆေးလုံးနေခဲ့ပါတယ်။ပြီးတော့ပါလာတဲ့နေရာကြီးနှီးသောဖြာကိုခင်လိုက်တယ်။ခေါင်းဆောင်တွေကိုနေရာချလိုက်တယ်။ပြီးတော့နှင်းရည်ပြက်လာမှတန်ထောင်မဲဆိုပြီးစိတ်ကူလိုက်ပြီးရေခွက်နဲ့တံမီးကိုခေါင်းရည်မှာချပြီးဖြာပေါ်မှာကြောက်ခင်းနေလိုက်တယ်။ထိုအချိန်မှာအပေါ်တက်ခါတန်တစ်ခုကိုတက်တက်မြက်ချလိုက်ရတယ်။အတံမှာတံမီးကိုတစ်ခုခုပွတ်တိုက်နေတဲ့မျိုးဖြစ်ပါတယ်။အောင်မောင်ငေါက်ကလေးထထိုင်လိုက်ပြီးအိမ်ပေါ်တက်ကိုတက်တဲ့လေကားစီကိုတန်းပြီးတော့ကြည့်လိုက်မိတယ်။ခေါင်းတိုင်မှာအနည်းရထိုင်ကုန်ပေါ်မှာထွက်လာတာဆိုတော့လေကားကိုကောင်းစားမြင်နေရတယ်။ဆုံးတရားလှုပ်ရှားမှုကိုအမြင်ရမတွေ့ရပါဘူး။အတန်ကတော့စိတ်ကြက်ကြီးကြီးမိနေသေးပါပဲ။ပို့ပြီးတော့ပြီးသားလာခဲ့တယ်။ခက်တူတူတော့မဟုတ်ခဲ့ပါဘူး။ပကံဆေးပြီးတော့ပြန်ရောက်လာတဲ့နှင်းကြီးဟာပကံတွေကိုကျမ်းပြပေါ်မှာချလိုက်ပြီးအောင်မောင်ရဲ့နှီးကိုပြစ်ခတ်လာတယ်။သူလည်းထိုတန်ကိုကောင်းစားချနေရလို့ဖြစ်ပါတယ်။ဆာကလေးကတောက်တဲ့နှင်းကြီးကနှင်းငေါစွာနဲ့ပြောလိုက်တယ်။ကိုအောင်မောင်အဲ့ဒါဘာတန်လဲရင်အောင်မောင်ကသူမိမကြောက်နေမှသိလို့အကြောက်ပြေးစိမ့်ဖို့အလုံးကောင်ငါလည်းမသိဘူးဟာအပေါ်ဟာတကားတယ်များမပိတ်ခဲ့လို့ကြားများလားနင်ကလေအပြင်မှာလေတိုက်နေတယ်လေဟာငါလည်းမသိဘူးဟာအပေါ်ဟာတကားတယ်မပိတ်ခဲ့ချလို့နေမှာပေါ့နင်ကလေဟာအပြင်မှာလေတိုက်နေရပဲမဟုတ်ဘူးလားဒီတော့မှပုံစိုးသွားခဲ့တယ်နင်ခင်ဗျာတိုးပြီးတော့ကြောက်ရွံ့သွားခဲ့တယ်အပေကြောင့်ဆိုတော့ခုနကသူပြင်မှာပကံဆင်းနေခဲ့ပြီးမဟုတ်ပါလားခုအချိန်မှာလေရညင်လုံးပြီးပူဆက်ပူဆက်ဖြစ်နေတာဆိုတော့အိယာမုန်ကြီးရေချိုးရင်ကောင်းမလားဆိုပြီးတွေးအောင်တွေးနေခဲ့မိပါသေးတယ်။ဟိုကိုအောင်မအပြင်မလေးလေကငိမ့်နေတယ်တော့သူတို့လည်းများထိုးထိုးပြောနေစင်မှာပီတီဆိုတဲ့အတံမှာတိကနေရက်တက်သွားခဲ့ပါတယ်။အောင်မလည်းမတက်ထားရက်လိုက်တယ်။တင်းရင်လည်းအောင်မရက်တဲ့ခါမှာထိုင်ပြီးတော့မနေရခဲ့တော့ပါ။သူလည်းလိုက်ပါကမတက်ထားရက်လိုက်တယ်။အောင်မရဲ့ခါအင်းကြီးစာကိုဆွဲထားရင်ဘယ်သွားမလို့လဲရင်တက်ကြည့်အောင်ဟာအမဘာလဲဆိုတော့တက်တက်ကွယ်ကွယ်သိရမှာပေါ့။ဟိုမတက်ပါနဲ့တော့။တော့ကြနေသရေဆိုရင်ဘယ်နဲ့လုံးမလဲ။နေရလေလေ။ဒီကနေဆိုရင်သရေတစ်စီပဲအောင့်မနေလေ။ဒါစမ်းပါ။မနောက်ကနေသာလိုက်ခဲ့။အောင်မောင်ကပြောလဲပြော။ခေါင်းအနီးကဓမီနဲ့လေကောက်ကိုကောက်ကင်လိုက်တယ်။ပြီးတော့သူ့လက်အခြေထားရစီကိုသွားပြီးဖန်ကော်လီလုံးချုပ်ကိုနှိုက်ယူလိုက်ပြီးပစိုးကပုံစားတဲ့ကိုထည့်လိုက်တယ်။လက်လိုက်ဓမီမှာတကယ်တုံးငယ်တို့ဖြစ်တာဆိုတော့အလင်းရောင်ကစူးဖြာနေတယ်လေကားကိုတံမိထုတ်ပြီးလင်မယားနဲ့အပေါ်ဓာတ်စီကိုတက်လာခဲ့ကြတယ်။လေကားထိုက်ကိုရောက်တဲ့အခါမှာအောင်မကနှင်းကိုတံမိပေးပြီးတော့
တလေးတံမျိုးနေကိုင်းပြီးတော့စစ်ကိုတက်တဲ့ထုံငါလေးကရဲခေါလီထည့်ပြီးတော့ပြဖို့အစင်းသိပြင်ထားလိုက်သူတို့အပေါ်ဓာတ်ကိုရောက်တဲ့အခါမှာအရာအလုံးဟာတိတ်ဆိတ်ငြိမ်သက်နေခဲ့တယ်ပဒင်းတကားတွေရတယ်အလုံးပိတ်လျက်သားချိနေခဲ့တာကိုမြင်တွေ့လိုက်ရတယ်အသံဟာပဒင်းတကားကမဟုတ်ခဲ့ပါဘူးချိုခိုက်ပါပဲစာကြည့်ကန်တကားလည်းမတိုက်ဘူးသူ့လူလူပြင်းပြစွာပွင့်လာသည်ကိုလင်မယားမြောက်စလုံးမြင်တွေ့လိုက်ကြရတယ်နေ့ရက်လည်းအံဟောထိုင်လာသွားပြီဟုတ်ကိုအောင်မကျမကြောက်တယ်အော်တော့ကိုပြန်သိကြရအောင်လား။ဘာကြောက်စရာရှိနေလဲ။ဒါဆက်မ။အထက်ကိုဓမီထုတ်ပြစမ်း။နင်းရဓမီနဲ့မွေးမြေထုတ်ပြလိုက်တယ်။အောင်မကလေကောက်ကိုပြစ်ဖို့တည်းချင်ရထားပြီးအခန်းထဲကိုအသေးစားကြည့်လိုက်မိတယ်။မတင်ငါစရာဆိုလို့အောင်မမတွေ့ရဘူး။အခန်းထဲမှာညီတက်လျက်ရှိနေတယ်။စိတ်ချနေလောက်တဲ့တည်းအခန်းထဲကိုအောင်မစာပွဲကြည့်လိုက်တယ်။ထူးခြားမှုတစုံတရာထပ်ပေါ်လာခြင်းမရှိတော့ဘူး။ဒါကြောင့်အောင်မကတပြည့်ကိုချပြီးအခန်းထဲကထွက်လာခဲ့လိုက်ပါတယ်။အခန်းတစ်ခါကိုဆက်ပိတ်ပြီးတဲ့အခါမှာเดี๋ยวมาပြောตาပဲတရေတစေဆိုတာမရှိပါဘူးဆိုကဲအခုဘာမရှိတာကိုလက်တွေ့မြင်လိုက်ရတော့ငါတို့ညဘက်ကကောင်အိပ်ပြော်တာပေါ့ဟာဒီလိုနဲ့အောက်ထပ်ကိုပြန်ရောက်တော့သူတို့လည်းများအိပ်ဆက်ဖို့တည်းချက်တောင်းထားလိုက်ကြတယ်အောက်ထပ်ကတကားတွေကိုအောင်မဟာအသေးစားလိုက်ပေးတယ်အိမ်တော့ဖျောင်းထိုင်မျိုးမနှိမ့်တော့ပဲသူတို့အိပ်ဆက်လိုက်ကြပါတယ်သူတို့ကတနေကုန်ပေးမနေကြတာဆိုတော့ညဘက်ကောင်းစွာအိပ်ပြော်သွားခဲ့ကြတယ်တကောင်ရဲ့ကြော်လာချိန်မှာအောင်မကချက်ချီဟာဆင်းရဲဆင်းရဲတက်နေကြအောင်လန်နိုးလာခဲ့တယ်။သူ့ဘေးကနှင်းရင်ကတော့တရှူရှူနဲ့အိပ်ပျော်နေခဲ့တယ်။ချက်ချီမှာခွေးအောင်တန်တွေဗန်ပြီတန်တွေကဆင်းရဲနေခဲ့တယ်။ညနေတကောင်ရမှာထိုတန်တွေကအလုံးပင်စိတ်နှောက်ယှက်ပြည့်စုံခဲ့တယ်။အောင်မလည်းစီးသွားရင်ထိုနားမှာညည်းနေတဲ့ခွေးတွေကိုရေခွားနဲ့တစ်ချက်နှစ်ချက်လောက်ပြစ်လိုက်ပြီးဆောင်းလန်းဖို့တဲ့စိတ်ကူးနဲ့တောင်းလေးဟာထလာခဲ့လိုက်တယ်။သူချနာပြင်မက်ကိုထွက်လိုက်တယ်။ဖျောင်းတိုင်းမှာကုတိမငိမ့်သေးပါ။မတ်တက်ထရိုက်လိုက်တဲ့အခါသူရဲ့မျက်ရည်ထောင်မှာသစုံတရာရိတ်ကနေပြပြသွားတယ်လို့ထင်မြင်လိုက်ရတယ်။အောင်မောင်လည်းချက်ချင်းပဲထိုနေရာကိုလှမ်းကြည့်လိုက်တယ်။ဟင်။လေကားရင်းနဲ့ခြေလန်းသုံးလန်းစာလောက်ကနေသူ့ကိုမမိတ်မတုံနဲ့ကြည့်နေတယ်။ရိတ်မဲတစ်ခုမြင်တွေ့လိုက်ရတယ်။ဆိုင်ဆိုင်စွာပဲအပြင်ဘက်ကခွေးတွေရဲ့အုပ်စုလိုဦးတန်းကြီးကထပ်ပေါ်လာတယ်။အောင်မောင်ရဲ့ကြောထဲမှာအေးစိမ်သွားခဲ့တယ်။ခြေပြားလက်ပြားတွေဟာတောင်းယွမှုနဲ့တူအေးဆက်ကုန်ကြတယ်။ဒါပေမဲ့အောင်မောင်ကသူ့ကြောက်စိတ်ကိုထိလိုက်ပြီးကိုရိမ့်မယ်စီရစီကိုလေးကွားနဲ့ချိန်ရလိုက်တယ်။ပြီးတော့ပြစ်ထည့်လိုက်တယ်။ဒုတိယဆိုသလိုပဲအရေးကြီးအောင်ပြောက်ကွယ်သွားခဲ့တယ်။ဟန်ကော်လီလုံးကလည်းနေရန်ကိုထိမှန်သွားခဲ့တယ်။အရေးမမဲကြီးဟာနေကားတဲ့ငါးတဲ့မြောက်မှာအောင်မောင်းစီရစီကိုမကြည့်မချက်နဲ့သူရဲ့တီတီနေခဲ့တယ်။နေရန်ကိုဖန်ကော်လီထိမှန်တဲ့တရားကျဲလောင်ဟန်တူရယ်။အိပ်ပျော်နေတဲ့နှင်းရီလည်းလည်းနိုးလာခဲ့တယ်။အိမ်ရာကိုဆန့်ကြည့်လိုက်တော့အောင်မောင်းကိုမတွေ့ရဘူး။ဒါနဲ့ထထိုင်လိုက်ပြီးဘေးဘီကိုကြည့်လိုက်တယ်။ခြံောင်ဘေးမှာလေးကောက်ကိုင်းပြီးအမေဒီညနေစားတဲ့အောင်မောင်ကိုမြင်သွားခဲ့တယ်။အမြန်လူလက်ကထားလိုက်ပြီ။ခုအောင်မောင်။ဟာ၊ဘာဖြစ်လို့လဲ။မကြောက်တတ်တဲ့အောင်မောင်။တင်းသားမြေမှာတဲထိုးပြီးနေလာတယ်ဆိုတဲ့အောင်မောင်မှာ။ဘာလို့မြင်တွေ့သားလဲမသိ။သူ့ရဲ့မျက်နှာမှာပြပြော့သွားပြီ။ခန္ဓာကိုယ်မှာမလုံမဆက်ကြည့်။အသေးစိတ်ကင်းမယ်ဆိုတော့ကြောက်ရွံ့ပမာမမက်ကြီးရက်နေဖြစ်ပါတယ်။နှင်းရဲ့အသေးချာကြည့်လိုက်တော့အောင်မောင်ရဲ့ပစိုးမှာသေးတွေကဆွဆွဲနေတယ်လို့ခြေတော့အောင်မလဲ။သေးခွက်ကြီးကအိမ်ထိုးနေခဲ့တယ်နေရင်လေကြောက်လန့်တကြတယ်အဟိပြစ်လိုက်ပါလေကိုအောင်မောင်ကိုအောင်မောင်ကိုအောင်မောင်လူနဲ့မျိုးစရိုက်ခေါ်နေတဲ့နှင်းရဲ့အတန်ကိုကြားရပြီအောင်မောင်မျက်လုံးကိုဖွင့်ကြည့်လိုက်ပြီဟင်ဘာလဲနေဘာဖြစ်လို့လဲဘာဖြစ်ရမလဲတော့တော့ဘက်ဆက်ကတပူပီတခခိနဲ့နေဘလုံးပထွေးအတန်တွေထွက်နေတာဒါနဲ့ကျမလည်းကြည့်ပြီးတော့ကြောက်လာတာနဲ့ပဲစင့်ကိုအတင်းနှုံလို့နေရလေတော့အိမ်မဲဆွေးတွေမက်နေရတာအောင်မောင်လည်းပဝင်းချင်းကိုခုမှသတိထားလိုက်မိရဲ့မနဲ့မို့သားလို့နေအောင်မင်းဖြာကြလျက်ချီနေပါပြီအောင်မောင်ဟာမနဲ့မို့လင့်ကန်ဒီမှာအိမ်မက်မက်နေတာပါလားဆိုပြီးသတိထားမိသွားခဲ့တယ်တော်ပါရဲ့အိမ်မက်မက်လို့ဒီလောက်တောင်မှအဟိနေရလဲကိုအောင်မောင်ပြီးတော့တော်မကြီးမငယ်နဲ့လေအဲ့ရထဲမှာသွေးတွေပေါက်ချထားတယ်နန်းလိုက်တာတော့နှင်းရဲ့မိခွန်းနဲ့အပြောကြောင်းအောင်မောင်ဟာသွေးတွေဆွဆဲနေတဲ့ပစိုးကိုတလဲနေကားတွေစီကိုတလဲနှလုံးဟာရောက်သွားခဲ့ပါတယ်အိမ်မက်ထရာရိမ်မက်တစီရဲ့ရုပ်တံတန်းကိုပြန်တွေ့မိတဲ့အခါမှာချက်ချင်းပဲကြသိမ်းထားသွားခဲ့ပါတယ်။ဒါပေမဲ့အိမ်မက်ကိုနှင်းရင်မသိသေးချင်တော်တော်ကြောက်တတ်တဲ့နှင်းရင်တရားရိမ်ကြီးမှဆက်မနေရတော့ဘူးဆိုရင်အခက်ပင်မဟုတ်ပါလား။ဒေသရှင်ဆရာသမားဦးကုတ်ကိုလည်းရဲ့မျက်နှာကိုလည်းကြည့်ရပါအောင်မယ်။ဆရာသမားကသူ့ကိုယုံကြည်ကိုးစားလို့ရိမ်ကြီးကိုပို့လိုက်တာဖြစ်ပါတယ်။သူနဲ့ဦးကုတ်ကိုလည်းကနှင်းရင်နဲ့သူမညာခင်ကတည်းကလက်တွဲလာခဲ့ခြင်းဖြစ်တယ်။ရင်ကဆိုရင်အောင်မောင်းဟာအမေနေစားလို့ကျန်သမားလို့ရတဲ့အလုပ်သမားတယောက်သာဖြစ်ပါတယ်။ဥက္ကုကိုလက်ကသူ့ရဲ့အလုပ်ကြိုးစားမှု၊လ
ိုးသားမှုတွေကိုမြင်တဲ့အခါမှာကားမောင်းတင်ပေးလိုက်ပြီးတော့အနီးကခေါ်ယူထားခဲ့ခြင်းဖြစ်တယ်။ဒါဆိုလည်းသူများထပ်ပေါ်ရတယ်လို့အခွင့်အရေးဆိုတဲ့တခြားလူသမားတွေထပ်ပေါ်ရခဲ့ခြင်းမှာဆရာသမားဦးကခုလည်းရဲ့ကျေးဇူးကြောင့်ပါ။ဒါပြင်နှင်းရင်နဲ့သူလက်ထပ်ဖို့ကိုလည်းဆရာသမားကပဲကူညီပေးခဲ့တာဖြစ်ပါတယ်။သူ့လိုဆိုရင်နှင်းရင်ကိုရဖို့မလွယ်ခဲ့ပါဘူး။နှင်းရင်တို့ရွာရဲ့ထုံးစံကတစ်မျိုးပါ။သူတို့ရွာသူကိုလိုချင်သဘောဆိုရင်မင်္ဂလိရှင်ဘက်ကကျင်းနှလောက်တဲ့မင်္ဂလာခန်းဝင်စရိတ်ကိုတင်တောင်းရတယ်။နေရိုဘကတင်းနှောင်းခိုင်းတဲ့ပမာဏမှာအောင်မောင်းတွေပြောရမယ်ဆိုရင်10နှစ်လောက်မစားမတော့ပဲဆုံးသွားရပါလိမ့်မယ်။သို့တော့အောင်မောင်းဟာချစ်သူနဲ့ဝေးရတော့မယ့်ရည်တွေးပြီးတငုံငုံတငိုင်းတိုင်းဖြစ်ခဲ့ရပါတယ်။ဒါကိုသိတဲ့ဥက္ကုလက်ကချစ်စိတ်တက်ပြီးဖိုင်တွင်းနေတဲ့တပည့်ကျော်အောင်မောင်းတွေဝင်ဆိုင်တော့ပြီးတင်းနှောင်းပေးတဲ့ပြင်မင်္ဂလာစိတ်ကိုပါအကုန်ကြခံပြီးလက်ဖွဲ့ခဲ့ပါတယ်။ထို့သောသောကျေးဇူးများစွာရှိတဲ့ဥက္ကုလက်ပေါ်မှာသူတလောက်တော့တာဝန်ကျေးရမှန်းမဟုတ်ပါလား။အောင်မောင်းဟာအိမ်မက်ချောင်းနှင်းယူမပြောတော့ဘဲတခြားချောင်းကိုသာလှည့်လည်ပြီးတော့ပြောလိုက်တယ်။ဒါပေမဲ့အောင်မောင်းကိုယ်တိုင်ကဒီအိမ်ကြီးဘက်ကိုတန်တရားမကင်းတော့ဘူး။အိမ်ကြီးကကြီးတလောက်နှောင်းချက်တွေကြီးထားမလာအောင်လို့သူတသက်လောက်မှတလောက်ပြင်ဆင်မယ်လို့သာဆုံးဖြတ်လိုက်တယ်။အောင်မောင်းတို့လီမယားကဆရာကတော်ဒေါက်တာခခိုင်ဝင်းကိုမမဆိုပြီးတရိုတေးခေါ်ခဲ့ကြတယ်။ဒေါက်တာခခိုင်ဝင်းကလည်းအောင်မောင်းတို့လီမယားကိုအလို့သမားဆိုပြီးသဘောမထားဘဲမောင်နှမလိုဆွေမျိုးသားချင်းလိုဆက်ဆံခဲ့ပါတယ်။တနေ့မှာအင်ဂျီယိုမုံမှန်ပြစင်နေကြတဲ့အဖွဲတွေဟာစဲတော့လို့သားလူငယ်လေးဟာအလုတ်တိမ်ပြီးတော့ပြန်ခံနေချိန်မှာအချင်းချင်းဒီလိုစကားဆုံနေကြသည်ကိုတင်းရကြားသွားခဲ့တယ်။အပေါ်တက်ကိုစဲတော့ရတဲ့လူငယ်တယောက်ကငါစဲတော့ရတဲ့ပတင်းပေါက်ကလေးတမျိုးကြီးပဲကွာ။ဘာဖြစ်လို့လဲကွာ။ဆရာဦးအောင်ခိုင်ကအသေးချာမသွားရင်တော့ဒီဆိုလည်းဘလို့ကြနဲ့အခုမကက်ကြနေတဲ့ဒီအိမ်ကသူ့ငယ်ချင်းရဲ့အိမ်နဲ့လေသူ့ငယ်ချင်းကတခုခုပြန်ပြောရင်အဲ့ဒီနေရာကိုအလကားပြန်လုပ်ပေးရမယ်တဲ့။အဟာအဲ့လိုတော့မဟုတ်ဘူးလေကွာ။ဒီလိုကွာ။မာရဝါညက်စင်ကနေတကားတွေကိုစီစီထုတ်တော့အခန်းချင်းလေးကိုတွေ့တယ်မဟုတ်လား။အေးတွေ့ရဲ့လေ။ပလေထိုင်တစ်လုံးတော့မှချထားတာတွေ့သေးရဲ့။အဲ့ဒီပတင်းပေါက်ကမြင့်တုံနေတဲ့ပတင်းပေါက်မဟုတ်ဘူးလား။အေးအဲ့ဒီအခန်းကွာ။ငါပထမတည့်ရမှာလေ။ပတင်းပေါက်ကတန်တိုင်းလေးကိုစီထုတ်တော့အဲ့ဒီအခန်းကိုကြည့်ရင်လေငိုကြည့်တလို့လို့ဘာလို့လို့ကြည့်။အမျိုးကြီးပဲကွာ။ခွဲနေတာသလိုခန်းစားရတယ်ဒုတိယရဲ့ကျင်းပေါင်းလေးကိုကောပတ်ချော်ပြီးစိတ်တုတ်ခါကြတော့လေငါစိတ်ကတမျိုးပြောင်းသွားခဲ့တယ်အပြင်ဟာစိတ်တုတ်နေရငါကအဲ့ဒီခန်းလေးကိုရောက်သွားတဲ့လိုမျိုးခန်းစားခဲ့ရပြီးစိတ်တွေကကြင်ကြက်လာတယ်ဟုတ်ကွာပြောရမယ်ဆိုရင်အချုပ်ကျနေတဲ့သူတွေလိုမျိုးခန်းစားလိုက်ရတယ်ဒီနေ့ပတင်းပေါက်တွေကိုစိတ်တုတ်တော့ငါစိတ်ထဲမှာဘာမှမခန်းစားရတော့ဘူးအေးဒါပဲမင်းငါပြောရင်မင်းတို့ယုံမလားမသိဘူးဘာဖြစ်လို့လဲမင်းကလည်းပြောမှသာပြောတတ်မှာမင်းပြောပြီးတော့မှမအားတော့ရုံသက်မြုံသက်ဆက်ပြောလို့ရမှာလေငါမြင်ခဲ့ရတယ်ကွာဟေးဘာလို့မြင်ခဲ့တာလဲအခန်းထဲကကလစ်ထိုင်ပေါ်မှာတစ်ခေါင်းလုံးဖြူစစ်နေတဲ့စပယ်နေနဲ့လူကြီးတစ်ယောက်ထိုင်နေတာကိုလေငါစက်ကန်ပိုင်းလောက်ခဏလောက်မြင်လိုက်ရတယ်မြင်မြင်ချင်းတော့ငါလည်းအတော်လေးကိုလန့်သွားတယ်အဲဒီချိန်ကအနောက်ကနေကစူးနေတော့ငါပဲအမြင်မှားတယ်လို့ပေါ့ကွာဒါနဲ့ငါနေကိုလက်နဲ့ကားပြီးတော့ကြည့်လိုက်တော့အဲ့ဒီကောင်းမြူနဲ့လူကြီးကဖန်ကုန်းကနေထထားပြီးတော့ခြေလဲသုံးလဲလောက်မှာရုပ်နဲ့ပြတ်သွားတယ်။ငါသူ့နောက်ကျောဘက်ကိုအသေးချာမြင်လိုက်ရတယ်။ဇပင်းကကောက်ပေါ်ဝဲနေပြီးပပိန်ပပအရက်စီနေ။အင်းကြီးကအပြောင်းခက်ပြက်ပြော။မဆိုးကတော့အင်းလေးပဆုတ်အပြာနုလေ။ငါပြင်းမင်းပြောတဲ့ဇပင်းဖြူနဲ့လူကြီးဆိုတော့တစ်ခါမှမမြင်ဘူးပါဘူးကွာ။ဒီရင်ကြီးမှာတို့မို့တို့လက်ဖက်တို့လာကြည့်တယ်။ကိုအောင်မောင်တို့လင်မြပဲတွေ့ဘူးတဲ့။သူ့လို့မေးကြည့်ပါလား။ဒီမှာအဲ့လိုလူရှိလားလို့လေအမေပဲနေပါမလားကွာကိုအောင်မောင်းနဲ့တွေ့ရတယ်ငါလည်းမေးလိုက်တာပေါ့ကွာကိုအောင်မောင်းကလေဒီမှာအခုလောလောဆယ်သူတို့လင်မြပဲရှိရဲတဲ့နောက်တော့သူ့ဆရာတို့မိသားစုလေးကိုပြောင်းလာလိမ့်မယ်တဲ့သူ့ဆရာကအခုမှအသက်40ဝန်းကျင်လောက်ပဲရှိသေးတာတဲ့တို့ဆရာအင်ဂျင်နီယာဦးအောင်ခိုင်နေတော့ဂယ်လူတကယ်ကြီးတွေပေါ့ကွာမင်းပြောတဲ့ပုံစံကအသက်ကြီးကြီးခေါင်းမွေးဖြူဖြူဆိုတော့ပျံနေတဲ့ခါလေးပပပါဘူးစိတ်တော်စဉ်းစားကြပဲကွာသူကြောင့်စတင်ပြောခဲ့တဲ့လူငယ်ကစဉ်းစားဟန်ပြုတ်ပြီးရဲ့နောက်မှာငါထင်ဝိညာဉ်ဆိုတာများလားထိုခိုက်မှာပဲသစိုးတစ်ခုလွတ်ကျတဲ့အံထပ်ပေါ်လာခဲ့တယ်။ပကံစင်ရင်ခိုးနှထောင်းနေတဲ့နှင်းရဲ့လက်ထရပကံများဟာအောက်ကိုလွတ်ကျသွားခဲ့တယ်။တော့ပါသေးတယ်။ဖိုင်ပါပကံများမဟုတ်လို့သာမကွဲခဲ့ဘူး။လူငယ်တွေကလည်းမနှင်းရင်နှထောင်းနေသူကိုသိပြုတ်ပြီးသွားတာမလို့စကားဆောက်ကိုဖြတ်လိုက်ပြီးတင်းညာစီတာတင်းစီပြီးတော့အလုပ်သိမ့်လိုက်ကြပါတယ်။အလုံသမားတွေပြန်သွားကြချိန်မှာညနေ9:00ထိုးနေပါပြီ။
မကြခင်မှာမှောင်ပါတော့မယ်။နင်းရကိုတန်းကလူငယ်တွေပြောသွားကြတယ်။အပေါ်တန်းကပြတင်းမောက်ဆိုတာကိုမောကြည့်လိုက်ပြီးအသိနဲ့ထားသွားခဲ့တယ်။နင်းအဲ့ဒီစကားကိုမမကိုတော့မပြောနဲ့တော့နင်းရ။ချင်းဘာလို့လဲကိုအောင်မောင်ရဲ့ဒီကိစ္စကလေမမဒီပါကောင်းပါပေါ့ချင်း။အောင်မကခေါင်းကိုခိုင်းရကြလိုက်တယ်။တေပီးသားလောင်းတွေကိုကင်တွေထိတဲ့နေရတဲ့မမကနင်းပြောတဲ့ဝိညာဉ်ဆိုတာကိုယုံမှန်များထင်နေသလား။ပြောပြတဲ့ငါတို့ကတော့အဆုမခံရရင်ကံကောင်း။ပြီးတော့ဒီကိစ္စမျိုးဆိုတာကကိုယ်တိုင်ကိုကြမြင်ရမှရုံတက်တဲ့အမျိုးလေးဟာဒါကြောင့်ဒီကိစ္စနဲ့ပတ်သက်ပြီးနေမမကိုတလုံးတလင်မှမဟနိုင်တော့ဘယ်နဲ့ပြန်တပတ်ကဆိုရင်ပဲမမတို့သားမီးနှစ်ယောက်ကကြောင်းလာတော့မှာပါမမတို့သားမီးဆိုတာကဒေါက်တာကတိုင်ဝင်းနဲ့သမီးကြီးစုရည်ဒီလက်တော့သားဖြစ်ကြပါတယ်တောင်းငယ်စီရလက်ကတော့အဖိုးဘွားရဲ့ဆီယာကိုပွတ်လွတ်ထားတာဆိုတော့တောင်းလာနိုင်သေးပါဦးဆီယာဦးကကိုလည်းနဲ့မှအတူပါလာမယ်လို့သိရပါတယ်ဝိညာဉ်ကိစ္စကိုဆဲသောလူသားရဲ့ထံကကြားသိရပြီးတဲ့နောက်မှာနင်းရောအောင်မောင်းပါခဝိညာဉ်ကိုဝရဝမြင်တက်ခဲ့ရပြီဖြစ်ပါတယ်။ညစဉ်တို့လိုသူတို့ကြားနေရတဲ့ပွတ်တိုက်တန်ကဲ့သို့တတိစီမီတက်ပါတယ်။အပေါ်ထက်စာဖတ်ခန်းထဲကနေထပ်ပေါ်လာမယ်။သူတို့လင်မယားစုံစမ်းသိရှိသွားခဲ့ရပါတယ်။တညမှာသူတို့လင်မယားနေရာကိုထိုပြည်တန်ကိုစောက်ဖမ်းဖို့အတွက်အပေါ်ထက်ကိုည9နာရီခွဲခန့်ကနေရဂျိုတင်ရောက်နေခဲ့ကြပါတယ်။ထိုည9နာရီလောက်တသာခန့်မှာစာဖတ်ခန်းထဲကတတိစီမီတန်ကစတင်ထပ်ပေါ်လာခဲ့တယ်။အောင်မောင်းချုပ်တင်စိတ်ကူးထားတဲ့အချိန်အတန်းဆက်ထက်တာနဲ့စာပတ်ခန်းတစ်ခါကိုမဆိုင်မတတုံခွဲလိုက်တယ်။အောင်မောင်းနဲ့သူနှင်းရီလည်းဓာမီတစ်လက်နဲ့အတူပါလာခဲ့တယ်။အန်အောစီရပါ။နှင်းရီလက်ထက်ကဓာမီဟာထိုအခါမှာငြိမ်းသွားခဲ့ပါတယ်။ခလော့ကိုဖွင့်လိုက်ပေးလိုက်လို့ကြည့်ပါတယ်။သို့တော်လည်းဓာမီကမီးလုံးကျန်းနေတဲ့ကဲ့သို့လုံးဝမလဲလာခဲ့တော့ပါ။ဒါပေမဲ့လက်ရောင်ရဲ့အဖျော့တဲ့အလင်းရောင်ကပဒင်းပေါက်ကနေအခန်းပြင်းစီကိုအနှဲငယ်သောအလင်းရောင်ကပုံပြပြဖြားဝေးလျက်ရှိနေပါတယ်။လင်မယားနှစ်ယောက်စလုံးအာမင်နိတ်တန်ကိုစီထပ်ပေါ်သားသလိုခန်းထဲကိုဝင်မဲ့ခြေလမ်းတွေရာလေတုံငနဲ့ရရန်သွားခဲ့ကြပါတယ်။စာဘတ်ခန်းထဲရာစကွဲရဲစီမှာညူမောင်ကဲတော်တော်အရေးပြပြတခုဟာပဒင်းမောက်စီကိုမျက်နှာမူလျက်ငေးမောနေရာကိုသူတို့တင်းစကြတွေးလိုက်ရတယ်။၎င်းမှာလူသားကဲတော်တော်တန်းရှိတော်လေ။ကောင်းလိုက်တင်းချင်းနေခြင်းမဟုတ်ခဲ့ပါ။ညူမောင်ကဲတော်တော်အစုဝေးတခုသာပြောနိုင်ပါတယ်။ထိုအရေးဟာတကားကိုဖွင့်လိုက်တာနဲ့ခြာကနေလှည့်လာခဲ့တယ်။သူတို့လည်းများအံ့ဩသွားခဲ့တယ်။စေတော်လူသားတွေပြောနေကြတယ်။သပင်ဖြူဖြူကုတ်ဝဲနဲ့ယောက်ျားကြီးတယောက်သူ့ရဲ့မျက်နှာတံကိုခက်ရရဲများမြင်လိုက်ရတာဆိုတော့အံ့ဩလို့သွားခဲ့ပါတယ်။ထိုလူကြီးကသူတို့လည်းများကိုမြင်လိုက်တဲ့အခါမှာစာအုပ်စင်တစ်ခုနီကိုရုတ်တရက်ပြစ်ထက်သွားခဲ့ပြီးထိုစာအုပ်စင်အနီးမှာပဲရုတ်တရက်ပြောက်ကွယ်သွားခဲ့ပါတယ်။ထိုချင်းရကိုမြင်ပြီးအောင်မောင်းရဲ့နောက်ကနှင်းဤခါသတိလက်လို့ဖြစ်သွားခဲ့ပြီးတော့ကျမ်းမြင်ပေါ်ကိုခွေးကျသွားခဲ့ပါတယ်။ထုံးဆိုတဲ့တဲ့တူနင်းရီလက်ထက်ကလက်လိုက်တံမိရလေသူမနဲ့တူကျမ်းမင်ဘောက်ကိုလွတ်ချသွားပြီးနှိမ့်သွားခဲ့ပါတယ်အန်အောဖွေရတို့ဟာစက်တိုက်ဖြစ်ပေါ်လာခဲ့တယ်ခုနကလုံးဝထုံးမရတဲ့တံမိဟာအခုကမှတော့ပြန်ပြီးတော့လင်းလာခဲ့ပြန်တယ်ဟဲ့နင်းသတိထားအောင်လေနင်းရီခင်ဗျာဘဇက်ကတင်းအင်းလုံးနေတော့လေမျိုးလုံးဟာပွင့်မလာခဲ့ပါထိုခိုက်ပါပဲစောင်းစင်ရဲ့အတွင်းဘက်တနေရာကနေငုံကြီးတန်ကဲတော့အတန်တခုကထပ်ပေါ်လာခဲ့ပြန်တယ်။အောင်မောင်းကထိုတန်ကိုတေချာနားဆိုင်ထောင်ကြည့်လိုက်တယ်။ငိုတန်ဟာအရွယ်ရောက်ပြီးသားလူတယောက်ရဲ့အတန်သာမကခလင်းငယ်တူရဲ့ငိုတန်မှာရောဆက်နေသည်လို့ထင်လိုက်မိတယ်။မလုပ်ပါနဲ့။မိမေကိုမရိုက်ပါနဲ့။သမီးစစ်စည်းခေါ်ပါရဲ့။မိမေကိုထပ်မရိုက်ပါနဲ့တော့။အတန်အဝေးကြီးကနေလာနေသလိုပါ။ဒါပေမဲ့ထိုတန်ဟာခလင်းငယ်တယောက်ရဲ့တိုးလျတောင်းပန်နေတဲ့အတန်းဆိုတော့အောင်မောင်ကောင်းစားသိလိုက်ရတယ်ခလင်းငယ်ရဲ့အတနာခံနေတဲ့အတန်းမှာကြားရသူအဖို့ဂျင်နာဆီယာတနာဆီယာအလွန်ကောင်းလာပါတယ်ကျွမ်းကျွမ်းဆိုတဲ့တဲ့တူအာအမလီအတန်းတွေဟာရဆက်ကန်တစ်ခုတပွဲစတိုက်ထွက်ပေါ်လာပြန်တယ်ကြပေါ်ကြိုတော့မဟုတ်ခပတ်နဲ့လေးမလှည့်ရိုက်တဲ့အတန်းနနာချင်းချင်းအော်ဟင်ကြီးထားတဲ့အတန်းတို့မှာပီးသားထင်ရှားလာပါတယ်အောင်မောင်းမှာအတန်းတွေကိုစလိုက်ကြားနေရသလိုနင်းရီကိုလည်းကြောက်လန့်တကြနေစို့တင်လှုံ့နှိုးနေခဲ့မိတယ်။နင်းရီထပါအောင်နင်းရီရဲ့ပါးစပ်ကနေတဟင်းဆိုတဲ့ညီတော်တန်တဲ့သူနှလုံးပွင့်လာခဲ့တယ်။စောင်းစင်ကြားကခုနကအတန်းတွေဟာသိစိတ်သွားခဲ့ပြန်နေ။နင်းရီကအောင်မောင်းရဲ့လက်ကရုံးထက်ပြီးကျမ်းပြင်ပေါ်မှာထိုင်ချလိုက်တယ်။ထုံးထောင်ထားတဲ့နင်းရီရဲ့စပင်တွေဟာအခုကမှတရေပင်ကျိုးဟာမရှိလာမလို့ပြေရော့ကျနေခဲ့တယ်။ခြေလျားလှတဲ့သပင်တွေမှာကြောပေါ်မှာဝဲလျက်စီတယ်။နင်းရီကိုအောင်မောင်းသတိထားပြီးတော့ကြီးလိုက်ပြီးတော့နင်းရီရဲ့မျိုးလုံးတွေကမမှန်တော့ဘူး။
ညနေအိမ်ဟာမလောက်မစရာအောင်မောင်းကသာစိုက်ခါကြည့်နေခဲ့တယ်။အောင်မောင်းကနှင်းရဲ့အခြေအနေကိုရိပ်ရှားမိတာမလို့အနည်းကိုတိုးကပ်သွားပြီးလက်မောင်းနှစ်ဖက်ကိုဆုတ်ကင်ပြီးတော့နှောက်ခါလိုက်တယ်။မဇက်ကလည်းပြောလိုက်တယ်။နေနေငါကအောင်မောင်းလေနေယောက်ကြတယ်။နေတတိထောင်လေနေရအောင်မောင်းကိုတစ်ချက်မျှတုံးပြတယ်။ပြုံးဟာလွန်စွာအပြုတ်လာတယ်။တဲအောင်လေးသာပြုံးတယ်လို့ဆိုရပါမယ်။ထိုကဲတော့ပြုံးလိုက်ပြီးတော့နေရမျိုးလုံးအိမ်ထဲမှာလေနေရပူရီကတရင်လေးစီးကြလာခဲ့ပြန်တယ်နေရလွန်စာဝဲနဲ့အငငယ်တဲ့လေးတန်တယ်ပြောဆိုလိုက်ပါတယ်ကျမတို့သားမီကိုလွန်မြောက်ခွင့်ပေးပါတော့ဦးကျော်ဆိုင်ရယ်ကိုကဲဆိုတို့ဘွားလေးပြောလိုက်ပြီးသတိလေးမင်းမျောသွားခဲ့ပြန်ပါတယ်ဘုန်းဆိုတဲ့တန်တွေကိုစာပါခန်းကရုပ်ရည်ငင်းချက်မိတယ်လို့အသိသိတုံးခါသွားခဲ့တယ်စာအုပ်စင်တွေကတစ်လုံးနဲ့လှုပ်ရင်းကုန်ကြတယ်စက္ကန့်ပိုင်းများအကြာမှာသတင်းတကလူမဖွင့်ပဲရုပ်ရည်ပွင့်သွားခဲ့တယ်ဒီပြေလေအေးတစ်ခုကလေပတင်းပေါက်ကနေအခန်းထဲကိုစစ်ကြဲဝင်လာခဲ့တယ်။တုံခါမှုကရက်တန်သွားခဲ့တယ်။အတန်ပလုံးပထည့်တွေကလေတိတ်ဆိတ်လို့သွားခဲ့ပြန်ပါတယ်။ထိုအခါသွေးအင်းနဲ့ရဲဆက်တစ်ဖြတ်တည်းလူသက်သမားတယောက်ကတုံးညင်းတဲ့လောင်ရည်တန်းတစ်ခုကိုပြုတ်ပြီးအခန်းထဲမှာလှည့်ဖက်ရီမောနေသည်အလားခန်းလုံးပြင်းပြရည်တန်းထပ်ပေါ်လာခဲ့ပြန်တယ်။ထိုရည်တန်းဟာအောင်မောင်းတတ်တော်ပို့ပြီးတော့ကြောက်စရာကောင်းဒီမှာအမှန်ပါ။အောင်မောင်းလည်းနှင်းရည်ကိုလုံးလေးကိုပွေ့ချီလိုက်ပြီးအပေါ်တက်ကနေအမြန်ဆုံးဆင်းပြေးလာခဲ့လိုက်ကြတယ်။မမီးနှစ်ယောက်ကနေမမတယောက်ကိုတယောက်ဖက်လျက်သားနဲ့တုံလို့ချာချနေကြတယ်။သူလိုကောင်းမတတရားတတိစီမိတဲ့ဟာတို့တလဲချေတလဲနဲ့စီးကျက်ကြမီးလျက်စီတယ်။မမေအဲ့ဒါဖားတယ်လေ။ပြီးတော့ခုနကသမီးတော်မြင်လိုက်တဲ့သမီးကရောဘသူတွေလဲ။ခင်ရဗာပြရမှန်မသိပါ။သမီးမျက်နှာကိုကြည့်တော့ဂုတိအကြောက်ပြေးသေးဟန်မတွေ့ဘူး။မျက်နှာဟာဖြူဖြော့နေခဲ့တယ်။ဘနက်ကဖြစ်ပြက်ကသမီးရဲ့ပထမဆုံးကြောက်စရာမြင်ငွေတစ်ခုဖြစ်နေလိမ့်မယ်ဆိုတာသူမသိနေပါတယ်။ခုနကဖြစ်ပြက်တစ်ခုဟာသမီးရဲ့ပထမဆုံးကြောက်စရာမြင်ငွေတစ်ခုဖြစ်နေလိမ့်မယ်ဆိုတာသူမသိနေပါတယ်။အမှန်တော့သူမတို့သားမနေရအောင်ကောင်းစွာအိပ်ပျော်နေပြီဖြစ်ပါတယ်။အချိန်ကိုလည်းကြည့်ပါဦး။နေရက်ကနေက9:15ကိုညွန်ပြနေပြီဖြစ်ပါတယ်။အရင်ဦးစွာနိုးလာတဲ့သူကသမီးစုရည်ဒီလက်သားဖြစ်တယ်။သူမနေကင်းကဆေးဟုံမှာအရင်ပင်ပန်ခဲ့လို့နှိမ့်ကြိုက်စွာအိမ်မောကျနေပါတယ်။ဆွေရည်ဒီလည်းနုလာရတဲ့အကြောင်းကသူမရဲ့ခြေထောက်ကိုတစုံတစ်ယောက်ကလာပြီးကုတ်ချနေတာကြောင့်ဖြစ်ပါတယ်။အစားကတော့ဆွေရည်ဒီကသူမခြေထောက်ကိုမမေ့ခြေထောက်ကလာပြီးတော့ထိနေတယ်ဆိုပြီးစိတ်ထဲမှာထင်လိုက်မိကြပါ။ဒါပေမဲ့အခုကတော့သူမရဲ့ခြေဘွားကိုလက်တသေးလေးနဲ့ကုတ်ချနေတယ်ဆိုပြီးတိစိခံစားလာရတဲ့အပြင်ထိုလက်တသေးလေးစီကနေရေခဲတညအလုံးအေးဆက်လာတဲ့ထိတွေကိုခံစားလိုက်ရတာကြောင့်ဖြစ်ပါတယ်။ဆွေရည်ဒီတတိဝင်လာတဲ့အခါမှာခြေထောက်ကိုချစင်းပေါ်ကိုယူလိုက်တယ်။ပြီးတော့အိမ်ညာကနေထထိုင်လိုက်ပြီးခရင်ချင်းကိုလှမ်းကြည့်လိုက်တယ်။ခရင်ချင်းမှာသူမတစ်ခါမှမြင်ဘူးတဲ့။အသက်ချောင်းနေရကလေးမလေးတူကိုခေါင်းဆုပ်ဖားနဲ့တွေးလိုက်ရတယ်။မျက်နှာကသွေးမရှိသလိုဖြူဖြော့နေတယ်။နှလုံးတွေကလည်းအယောင်မှိမ့်မိန်နေတယ်။ဟင်။နင်ဘာသူလဲ။ကလေးမလေးကဆွေရည်ဒီရဲ့အမေကိုမပြေခဲ့ဘူး။သူ့လက်နဲ့မိလောက်တဲ့မွှေရချင်းပိုင်းကိုသာသူမရဲ့လက်သေးလေးနဲ့ဒီချစ်ချစ်ကုတ်ချနေတယ်။ဆွေရည်ဒီကိုလည်းဇက်ကလေးမြအေးမလုပ်ခဲ့ဘူး။ဆွေရည်ဒီကကလေးမလေးကသူ့ကိုအေးမလုပ်သူကိုတွေ့ရတာဆိုတော့အနှဲငယ်စိတ်ထူသွားခဲ့တယ်။ဟဲ့နင်းနေလေ။နင်ကဘယ်ရလဲလို့။ဆွေရည်ဒီရဲ့တန်းကခက်မမားဆိုတော့ကောင်းမလေးကဒီခါမှသူမကိုမောကြည့်လာတယ်။ဒါပေမဲ့တခဏမျှပါပဲ။ပြီးတော့ကလေးကိုဘေးကနေပတ်ပြီးဆွေရည်ဒီဆီအစီကိုချောက်လာခဲ့ပြန်တယ်။ပြီးတော့မမေနဲ့ဆွေရည်ဒီရဲ့အကြကသူမတိုက်သောစတိတ်ရုပ်ကလေးကိုအညှို့ထုတ်ပြပြန်တယ်။သဘောကတော့အဲ့ဒီရုပ်လေးကိုပေးပါဆိုပြီးတော့တောင်းနေတယ်လို့ပါ။ထိုကောင်မလေးသူမနာကိုကတ်လာကလေးကဆွေရည်ဒီနှကောင်းထဲမှာမကောင်းတဲ့အနေတစ်ခုရလာခဲ့တယ်။ထိုနဲ့မှာစိတ်ညစ်ညူးပွေကကောင်းလွန်လာတယ်။ဆွေရည်ဒီကအယုတ်ကလေးကိုသူ့ရင်ဝင်ထဲကိုဆွဲတင်ပြလိုက်ပြီးအမေမပေးနိုင်ပါဘူး။ဒါငါပြပြရမွေးနေ့လက်ဆောင်ပေးထားတာ။သွားသွားငါနာကိုမလာခင်းနဲ့။ကိုလုံးကလည်းမင်းညစ်ပေးရလို့ရည်လည်းမချုံနေပါနန်းကလည်းနန်းစောနေရပဲသွားသွားဆွေရည်ဒီကလူရထက်ပို့ပြီးတော့ကျဲသွားသလိုငောင်းငန်းသလိုဖြစ်သွားခဲ့တယ်အလေးမလေးကဒီကိုလုံးကတုံကြီးသွားခဲ့တယ်ပြီးတော့မျိုးလုံးကမျက်ရည်တွေကပူပူပေါက်ပေါက်ကျလာခဲ့ပြန်တယ်ဝမ်းနဲ့နေတဲ့ကြာမှာဆွေရည်ဒီကိုမကြည့်နဲ့သလိုနဲ့အချက်ပြကြည့်လာခဲ့တယ်မမေးဆိုပြီးအော်ဟစ်ကောင်ကိုချလိုက်ခဲ့ပါတယ်ဆွေရည်ဒီကအန်အားသင့်စွာအောင်မလေးကိုကြည့်နေမိစင်မှာအခန်းရဲ့ပြင်ဘက်ကသူမနားရဲကိုတအုပ်တယောက်ရဲ့ခြေတန်းနဲ့တူအော်ခေါ်ရှာပွေနေတဲ့အောင်ကြားလိုက်ရတယ်
ခြေတံမှာလှေကားကဆင်းလာတဲ့အတန်းဆိုပြီးထင်လိုက်မိတယ်။သမီးရေပပိုးရေမမလေးနမေလိုက်စားနေရဲ့နော်။ထိုတံကိုကြားတဲ့အခါမှာဆွေရဒီရဲ့ရုပ်ကိုတောင်းနေစားတဲ့ကောင်မလေးတန်ဟာမိုးတံပို့ပြီးတော့ခြေတောင်းလာခဲ့တယ်။အခန်းမြေဟာခြေတံဟာသူမလိုခန်းစီကိုရောက်တဲ့အခါမှာတိကျတဲ့ရက်တံသွားခဲ့တယ်။ဆွေရဒီလည်းအခန်းတကားကိုလှမ်းပြီးတော့ကြည့်လိုက်မိတယ်။အဲဒီအခါမှာအိတ်လက်သားရှိတဲ့အခန်းတကားကိုတဲ့ရိပ်ဖြူတစ်ခုကထိုးပါဝင်ရောက်လာသည်ကိုထိုင်လန်ချောက်ချားပေါ်ရမြင်တွေ့လိုက်ရတော့တယ်။တကားကကြက်ချထားသလိုပိတ်ထားမြဲပိတ်ထားလျက်ကြည့်တယ်။သို့တော်ထိုတကားကိုစိတ်ဝင်ထိုးပေါက်ပြီးအမိဖြောက်ရှာပွေးနေတဲ့မိခင်ကဝင်လာခဲ့ပြီဖြစ်ပါတယ်။ရိပ်ဖြူအိတ်တဲ့ဟာအခန်းထဲကိုရောက်တာနဲ့မိုးနေချတဲ့သမီးငယ်စီကိုအပြေလွှာရောက်စီလာခဲ့ပါတယ်။ပြီးတော့ပွေဖက်လိုက်တယ်။ဆွေရဒီကအတန်မထက်တော့ပါ။မြင်လိုက်ရတဲ့မြင်ကွင်းဟာသူမရဲ့တသက်သားမှတစ်ခါမှမတွေ့ဘူးတဲ့မြင်ကွင်းမျိုးမဟုတ်ပါလား။ထူကြဆန်းကြပြီထိတ်လန့်ချောက်ချောက်ဖွဲ့အလွန်ကောင်းလာပါတယ်။ဒါကြောင့်သူမကအိပ်ပျော်နေတဲ့အမေအားအတင်းလှုံ့လိုက်ပါတယ်။မမေထပါအောင်။မမေမမေဒေါက်တာခကန်ဝင်းဟာအိပ်ပျော်နေရကနေဆွေရဒီရဲ့အတင်းလှုံ့မှုကြောင့်လန်နိုးလာခဲ့ပါတယ်။ဆွေရဒီကနိုးလာလဲခိုင်ဟုတ်အခန်းတကားဝစီကိုအညို့ထုတ်ပြလိုက်တယ်။ခိုင်အခန်းတကားဝစီကိုလှမ်းကြည့်လိုက်တယ်။တကားကိုထွင်ပေါက်ပြီးမိမတူနဲ့ခလေးတူအတွဲပြီးတော့ထွက်သွားတာကိုတွေ့မြင်လိုက်ရတယ်။ဟင်ခိုင်အန်ဟောနေချိန်တော့မရလိုက်ဘူး။ဆွေရတီကခရင်ပေါ်ကနေစစ်ပြီးအခန်းတကားကိုပြုတ်ခွင်းလိုက်တယ်။သူမလည်းနောက်ကနေပြေးလိုက်ရပြန်တယ်။ဆွေရတီကိုခိုင်မိတဲ့အခါမှာအရေးပြပြလေးနှစ်ခုဟာအပေါ်တက်ကိုတက်တဲ့လေကားတက်ကိုရောက်သွားပြီးဖြစ်ပါတယ်။သူတို့သားမေးနှစ်ယောက်ကအရေးပြပြလေးနှစ်ခုကိုမောကြည့်နေစင်ပါပဲ။လာစမ်းအမတန်ဆွေရလာတဲ့အတန်းကြီးနဲ့မမဲတန်တကူကရိပ်ပြလေးနှစ်ခုကိုအတင်းဆဲခေါ်သွားတာကိုတွေ့မြင်လိုက်ရတယ်။ဆွေရဒီလက်ကဘုနကကလေးမလေးကိုပဲတန်ရောစင်ဖြစ်သွားသလားမသိဒါမှမဟုတ်တနာမိသွားသလားမသိတေကားပေါ်ကိုပြည့်တက်သွားခဲ့တယ်ခိုင်မဆွေရဒီလက်လောက်လျှံချင်းမရှိတာဆိုတော့တေကားရင်မှာကျင်းရင်နေခဲ့တယ်ဆွေရဒီလက်ကလေကားထိတ်ကိုလည်းရောက်ရောအမလေးဘာကြီးလဲဆွေရဒီလက်တယောက်ကျောင်းမဖွေရမြင်ခွင့်တစ်ခုကိုအပင်းမြင်တွေ့လိုက်ရဟန်တူပါတယ်တေကားအောက်ကိုနောက်ပြန်ပြုတ်ကျလာခဲ့တယ်တော်သေးပါတယ်တေကားရင်မှာခရယာရှိနေတော့ဆွေရဒီလက်ကိုထိဆွဲထားလိုက်နိုင်တယ်။မဟုတ်ဘူးဆိုရင်တော့ဆွေရဒီလက်ရဲ့ခေါင်းကိုပြင်းထန်စွာထိခိုက်သွားနိုင်ပါတယ်။ဆွေရဒီလက်ရဲ့ကိုယ်ကိုနောက်ကနေပွတ်တင်ထားရင်ခရယာလှေကားထိတ်ကိုမောကြည့်လိုက်တယ်။မမေတန်ကြီးရဲ့ကြောက်မဖွေရမျက်နှာကြီးကိုညှိတွေ့လိုက်ရပါတယ်။ခိုင်လန်ကြောက်လန့်တကြနဲ့တမီးဖြစ်သူဆွေရဒီလက်ရဲ့လက်ကိုဆွဲပြီးအခန်းထဲကိုအမြန်ပြေးဝင်လိုက်ပြီးတော့တကားကိုတခြားကပိတ်ထားလိုက်တယ်။အဲဒီနောက်ကတဲ့ပေါ်မှာအမေနီယောတူကိုတူဖတ်တာပြီအခန်းတကားကိုထိလန့်စွာနဲ့ကြည့်လိုက်မိကြတော့တယ်သူတို့သားမီးစကားပြောနေစင်မှာအပြင်ဘက်ကတံပါးကြားတကားကိုဆွဲလောက်တန်းနေတူမမမမမဖြစ်တာလေဒီလိုနဲ့အတန်တွေကြားနေရလို့မမစကားပွင့်ပါအောင်ကျွန်တော်တို့ပါအောင်မောင်းနဲ့နေရင်ပါပမအဲ့ဒီခါမှခိုင်းနေသပင်းစီစီကိုချလိုက်နိုင်ခဲ့ပါတယ်သူတို့ခေါင်းငင်းဆိုင်နေကြပါပြီသူတို့ဆိုတာကတော့ဒေါက်တာခကန်ဝင်းစုရတီလက်အောင်မောင်းနဲ့နေရတာဖြစ်ကြပါတယ်။ရေကြီးထဲမှာဝိညာဉ်တွေစီနေတာကိုအားလုံးကလက်တွေကြုံခဲ့ရပြီဆိုတော့ပရာလောကတကယ်ရှိတယ်ဆိုတာကိုလက်ခံလိုက်ကြရပြီဖြစ်ပါတယ်။ကျွန်တော်တို့ကမမကိုပြပြမလို့ပါပဲ။ဒါပေမဲ့မမကယုံမှာမဟုတ်ဘူးလေ။အားကြောင့်ကျွန်တော်တို့လင်မယားကပြီးပေမဲ့နှုတ်ပိတ်နေခဲ့တာပါမမ။ဒေါက်တာခကိုင်ဝင်းရာသူမကိုမဝဲမရဲပုံစံနဲ့ဝဲရဝန်ခံနေချတဲ့အောင်မောင်းကိုကြည့်ပြီးသနာသွားခဲ့ပါတယ်။ပြီးတော့သူမိမနေရခင်ရတယ်ဘလောက်တောင်မှကြောက်ရွံ့နေကြမလဲဆိုပြီးကိုကျင်းဆန္ဒမိသွားခဲ့တယ်။နင်းကတော့ဘာမှမပြောတော့ဘဲသူ့ခင်မောင်အောင်မောင်ရဲ့နောက်မှာသာဆေးရုံလေးကွင်းနေခဲ့တယ်။ဒါဆိုရင်သမီးတို့ဒီရင်ကြီးမှာဆက်နေလို့မဖြစ်တော့ဘူးပေါ့နော်။သမီးဖြစ်သူရဲ့စကားကိုကြားလိုက်ရတဲ့အခါမှာဒေါက်တာခကန်ဝင်းထွန်းပို့ပြီးတော့ဆိုသွားခဲ့တယ်။သူမအရင်ကြီးကိုဝယ်ယူတဲ့ဝင်ပမာဏတာမကပြုပြင်မွမ်းမံစေပေါင်းများစွာကိုကုန်ကျထားသည်မဟုတ်ပါလား။သူမမှာရှိသမျှအိမ်သုံးဖာမှာငွေကုန်လွန်နေနေပါ။ပြီးတော့ဒီလိုမျိုးတွေအချိန်ကုန်ငွေကုန်ခံပြီးတော့စေတန်းညပြင်ဆင်ပြီးတော့မှပြန်ပြီးတော့လည်းမရောလို့ပါပြန်ရောက်မယ်ဆိုတော့အရင်ကြီးကတစိမ်ချောက်တယ်ဆိုပြီးသတင်းထပ်ပေါ်လာမယ်ဆိုပါကလည်းမတန်တဆစင်းနေကြပါနဲ့လူနဲ့ဗရာလောကသားတွေဟာတိမ်ထဲမှာတော့အတူရှင်နေလို့နေထိုင်လို့မဖြစ်ဘူးအဲ့တော့ဒီရင်ကြီးတွေကနေသူတို့မထွက်လို့လေဗရာလောကသားတွေကိုထွက်ခိုင်းရပါလိမ့်မယ်တနည်းဆိုရမယ်ဆိုရင်ကျွအောင်လုံးအောင်ကူညီရပါလိမ့်မယ်ထိုကဲ့သို့ဆိုရင်ဝိညာဉ်တွေဟာဘာကြောင့်အရင်ကြီးထဲမှာရှိနေကြတာပါလဲဒီတော့အဆွေလေထိုเจ้าရင်ကိုတီးရဖို့အတွက်သူမလိုအပ်ပါတယ်ခင်ဗျာအောင်မောင်ရဲ့မျက်နှာကိုစစ်ကြည့်ပြီး
လေတံခိုက်အိအိနဲ့မေးလိုက်ပါတယ်။အောင်မောင်။မင်းဒီအိမ်ကြီးရဲ့အကြောင်းကိုလောက်တည်တည်ပါတယ်။မမကိုအမှန်တိုင်းပြပြပေးပါလား။အောင်မောင်ကခိုက်ရဲ့အမေကိုစိတ်မပြေသေးပဲ။သူ့နာကျော်ဘက်ကနှင်းရီဘက်ကိုလှည့်ကြည့်လိုက်တယ်။ပြီးတော့တပင်းကိုချလိုက်ပြီးတော့မမကိုကျွန်တော်ပြပြခဲ့တယ်လို့ပဲ။တညကျွန်တော်မိမနှင်းရီကိုတဲ့ကိုတဆင်မတကောင်ဝင်ပြီးတော့ပုကက်ဖူးတယ်မမ။ခိုက်ရဲ့မျက်နှာကအတတ်သွားဟန်ကြည့်တယ်။တဲလွန်စားတော့မဟုတ်အကြောင်းအရာတခုတော့သိရလိမ့်မယ်ဆိုပြီးတွေးလိုက်မိပါတယ်။အေးဝင်းမှုပြီးတော့သူကဘာပြောသွားလဲ။မမကိုပြပြပါလားအောင်မ။သူတို့ကကူညီတောင်းနေကြတယ်မမ။ရင်ကြီးတဲ့ကနေလွန်မြောက်ခွင့်ပေးပါတယ်လေ။ဒေါက်တာကကန်ဝင်းရာအောင်မပြောတာကိုသိနာမနေတာဆိုတော့သူတို့ဆိုတာကသူတို့ဆိုတာကအောင်မလေးတယောက်နဲ့သူ့အမေပါမမ။ဝိညာဉ်သားမိတ်နှစ်ယောက်ပါ။သူတို့သားမိရဲ့ဝိညာဉ်ကိုရင်ကြီးတဲ့ကမိစ္ဆာတကောင်ကထောင်းထောင်းထားရနေတူတယ်။သူတို့ကဒီရင်ကြီးကနေဘလို့မှထွက်လို့မရကြဘူး။ပြီးတော့အဲ့ဒီမိစ္ဆာကသူတို့သားမိပေါ်ကိုလည်းအတော်လေးကိုအညှို့ကြည့်ပုံရတယ်မမ။အဲ့ဒီသားမိကိုညစိန်ညတိုင်းနှိမ့်ဆက်နေပုံပဲ။ဟင်။ဒါဆိုရင်ဝိညာဉ်တွေဒီရင်ကြီးတဲ့ကနေလွမြောက်ဖို့ဆိုရင်ဘာလို့ကအဲ့ဒီမိစ္ဆာကိုရင်သွုံးနေနေပြရမှာပေါ့။အောင်မောင်ကခေါင်းနှိပ်ပြလိုက်တယ်။ပြီးတော့အောင်မောင်ကအပေါ်ဓာတ်ကိုလည်းညှို့ထုတ်ပြလိုက်ပြီးကျွန်တော်တင်ပြရရင်မိစ္ဆာကောင်ကအပေါ်တက်ကစားကြည့်ခဲ့တဲ့နေရာမှာရှိလိမ့်မယ်မမ။ဒါပေမဲ့ဘယ်နေရာမှာရှိတယ်ဆိုတော့ကျွန်တော်တိကျမပြောနိုင်ဘူး။သူ့ကိုစားကြည့်ခဲ့နေမှာအခါတလေတွေ့နိုင်ပြီမယ်။စားအုပ်စင်တွေနေမှာတောက်သွားတတ်တယ်မမ။ဘာမှမရှာမတွေ့ဘူးမမ။ခိုင်တယောက်စဉ်းစားရပါပြီ။စားကြည့်ခဲ့ဆိုတော့သူမတခါရောက်ဘူးလေ။အယုံဝအခန်းလေးကိုရောက်။အောင်မရောက်ဘူးလေတလား။ခိုင်အောင်မကိုကြည့်လိုက်ပြီ။မင်းအပေါ်ထဲစာကြည့်ခန်းနေပေးဟာတယုတ်ပါခန်းလေးကိုရောရောက်ဘူးလားအောင်မ။ယာတယုတ်ပါခန်းဟုတ်လားမမ။အေးစားအုပ်စင်တစ်ခုဆဲလိုက်ရင်တကားတစ်ချက်လုံးဝင်မတစ်ခုကပွင့်သွားနိုင်ပြီ။အဲ့ဒီကနေဝင်သွားရင်တန်တိုင်းတွေပါတဲ့ပတင်းမတစ်ခုရှိရဲ့ခန်းတစ်ခုတည်းကိုရောက်သွားနိုင်ပြီ။အခန်းထဲမှာလှုပ်ကလေးထိုင်တစ်လုံးရှိတယ်။အောင်မရဲ့ပါးစပ်ကနေလှုပ်ကလေးထိုင်ဆိုပြီးဖတ်တိုးလေးရေရွက်လိုက်ပြီးတော့စဉ်းစားနေပြန်ပြီ။ဟာဟုတ်ပြီမမ။ညာဘက်ကျရင်ဒီတီနဲ့အတန်မီးနေတာအဲ့ဒီလောက်ကလေးထိုင်ရောက်ဖြစ်လိမ့်မယ်ခါရကောင်းချင်းပြလိုက်ကဲသူမရဲ့အတွေ့နဲ့အောင်မောင်စဉ်းစားကြည့်ရတူနေပါလေအောင်မောင်ကဆက်ပြီးတော့ဆိုပြနေပြီးတော့ခေါင်းမဖြူနဲ့ဝိညာဉ်ဟာစောင်းစင်နာမှာပျောက်သွားလေစီတာကတစ်ဖက်မှာလျှို့ဝှက်ခံချနေလို့ပေါ့ဒီတခါအောင်မောင်ပြောတာကိုခါရနားမစစ်လိုက်ပါခေါင်းမဖြူနဲ့ဝိညာဉ်ကဘာတူလဲတည်သွားချင်ခဲ့ပြီတယ်အဲ့ဒီဝိညာဉ်ကရောဝနကမင်းမြောက်ခဲ့တဲ့သားမီတွေကတယောက်လာအောင်မောင်မဟုတ်ဘူးမမအဲ့ဒီဝိညာဉ်ကယောက်ျားဝိညာဉ်ကိုသားမင်းနဲ့ဘာမှမဆိုင်ခါရစဉ်းစားဟန်ပြုတ်ပြီးသူ့ဘာသာပြောသလိုလိုနဲ့ပြောလိုက်တယ်။ဒါဆိုဘာသူဖြစ်မလဲ။အောင်မောင်ကလည်းခေါင်းကိုကုတ်လိုက်တယ်။အဲ့ဒီချိန်မှာနှင်းကြီးကအောင်မောင်ရဲ့လက်ကိုလာပြီးတော့ဖြင်းညှစ်လိုက်တယ်။အမှန်ကနှင်းကြီးကခိုင်နဲ့အောင်မောင်တို့ပြောနေသည်ကိုနားထောင်ပြီးကြောက်ရွံ့လာတာကြောင့်ကိုကဲတို့ဖြင်းညှစ်လိုက်ခြင်းသာဖြစ်တယ်။အောင်မောင်ကနှင်းကြီးဘက်ကိုလှည့်ကြည့်ပြီးအဘိဟန်နဲ့ကြည့်လိုက်တယ်။အင်းမျက်လုံးကလုံငငယ်မျက်လုံးတစ်ခုအလျော့စိတ်တွေပြည့်နေခဲ့တယ်။အောင်မောင်ရဲ့တွေ့တဲ့မှာနှင်းဟီကိုတဲ့ဝိညာဉ်ပုဂ္ဂစီဟာပြောသားခဲ့တဲ့စကားစုတို့ဟာလည်းပြန်ပြီးတော့ပေါ်လာခဲ့တယ်။ကိုစင်မနှင်းဟီရဲ့ပါးစပ်ကနေကျမတို့သားနေမမြောက်ခွင့်ပြပါတော့ကိုကျော်ဆိုင်ထိုကဲတို့ပြောပြီးတော့သတိရသွားခဲ့တယ်မဟုတ်ပါလား။နှင်းဟီရဲ့စကားလုံးတွေထဲမှာဦးကျော်ဆန်းလို့ပါတယ်ဆိုတော့အောင်မောင်မျက်နှာကဝင်းပါသွားခဲ့တယ်။ပြီးတော့ပြောလိုက်တယ်မမဟုတ်တာမဟုတ်တာတော့မသိဘူးနော်။နေ့တစည်းအပုတ်ခရတော့ကသူ့ပါးစပ်ကနေဦးကျော်ဆန်းဆိုပြီးတော့ပြောဦးတယ်။အဲ့ဒီဦးကျော်ဆန်းကဘသူလဲတော့ကျွန်တော်လည်းမသိဘူးမမ။ခိုင်အံ့ဩသွားခဲ့တယ်။ရင်ကြီးအောင်မဝဲခင်အိမ်ဝဲစားတော်လဲလဲရဆာကြီးကန်းနဲ့လျှော့ဝက်ခန်းကိုလိုက်ပြတော့ဒါဦးကျော်ဆန်းရဲ့စားဖက်ခန်းဆိုပြီးပြောသားခဲ့တယ်မဟုတ်ပါလား။ဒါပေမဲ့အိမ်ဝဲစားတော်လဲလဲပြောသားတယ်ကနိုင်ငံခြားကသူ့လို့သားကမိဘတွေကိုအပြီးခေါ်သွားခဲ့တယ်ဆိုပြီးပြောထားတယ်ကိုမမိနေခဲ့ပါလေဦးကျော်ဆန်းကဘာကြောင့်ဝိညာဉ်ဖြစ်နေရသလဲဆိုတာစဉ်းစားလို့မရနိုင်ပါဘူးခွေပြဒနာကိုဖြေရှင်းနိုင်ဖို့အတွက်အိမ်ဝဲစားတော်လေးလက်ရကူညီမှဖြစ်ပါတော့မယ်ခါရချက်ချင်းပဲလက်ကင်ဖုန်းရတော်လေးလက်ဖုန်းနံပါတ်ကိုချပြီးခေါ်ဆိုလိုက်ပါတယ်လို့တော်တယ်ဖုန်းကမအားသေးပါခါရသမီးကိုချလိုက်ပြီးသမီးဖြစ်သူဆွေရည်လက်ဘက်ကိုလှည့်လိုက်ပြီးတော့သမီးဆွေရည်ဘူးလဲအောင်မလို့လင်မယားနဲ့အတူနေခဲ့အောင်တော့နမေအပြင်ကိုခဏသွားလိုက်အောင်မယ်မကြပါဘူးခဏလေးပါသမီးဆွေရည်လက်ကိုထိုကဲသို့ပြောပြီးအောင်မောင်ဘက်ကိုလှည့်လိုက်ပြီးတော့အောင်မောင်မင်းဆွေရည်နဲ့နှင်းရီကိုအသေးချစားကြောင်ထားလိုက်နော်
妈妈，你没在头来来吃面的呀？我，来打起来，欧美。哦，妈妈，谁家把妈妈手臂劈来一半的？哎呀，搞我裤裆里呀，手臂。头来来吃的点，没为啥的呀？我，头来来吃的点，没为啥的，那点来陪也生气呀？是哦，毛着拉给来一半的。头大看看为忙的多的家里哦，包着起在那里一半的。不这么拿过家的，看了屁股。不这么拿过家的。这看了不会骗你的，这边的吃的看着冷哇。妹妹懂来经理大哥了。老大看看我的样子来吧，老奶奶那边生病，看样子老的苗阿公是没给的。老奶奶呀嘞，你的苗阿公不偏没给吧嘞？有道因为买新农业，闽南话第二把多嘞，这两个老阿公是没提给阿婆，阿叫你阿瑞嘛，现在就别让你给的。老奶奶不偏的，别没有不偏也没收的，因为这木来百姓的呀，不叫咱那是的，老苗没落地呀嘞，那搞弄嘛。妈妈说的，大家有在窗外的露宿的，五角山也看看，不然得抢他接娃的木。五角山也看看，不然得抢他接娃他的。我哥早晨在天庙有落地的，五角山哈，我是俺在天大伯伯，说的人家地户来地个伢的，老早没娃的也生娃在那边，你哥妈妈的呢没快边，反正你妈去的，姑爷你是哦，三年来都比表娘开进去的，五角山那刚生的都娘没帮忙。老奶奶都去得落地呀嘞，老苗没呀，五角山我老早就有地呀嘞，五角山也可没怎么样耶，偏偏我们穿鞋都去得，哪能够住在那家？五角山那高也得屋里多大片土，妈妈过呗，这边的路还没西北，那是在你那几年手边，过年只有问他到哪里呀？开嘛表嫂家嘞，妈妈还要家里手边没，得没办嘞，得妈爷这边了，比伢爷妈出着呢。前天个他登山没背我，可努力把咱的阿妹给背，连我什么都给他问个样给的。我看看，难道你妈什么都给他没事的吧？大嫂忙忙哈，你看只有什么家当家的，前个没有别家的伢婆在他爸打给伢的，前个妈妈妈别家的伢奶奶在嘛？一年是有六天的五天要拿给的，那讲话了，是该没有拿把干么？你们家家里的苦啊你，那咱三个奶奶最近你看是有没？没得他说的，一个没得米的要打给的。我在他家爷爷表面的，过年还偏偏的，这是不也生气的？都骂他娘妈的，一般那把怪人打架比了，几老皮都他妈哥哥你也都皮的，几老妈的，那都没面子死的。你要咱妈也他妈留言俺皮打架，都骂吵谁没打架吧？他怎么偏得那我们偏得啊？你是也是的呢？我在他我们那里有嘛恩姑老婆的，谁老来接皮吧的？但你说俺没收到。我在他爸谷地带那旮么最难难的咯，说到来钱了，所以来妈妈吧哦。以后要多来，都买也得点哦。不然路上妈妈没给不，都来呢都跟新楼亚起在了手边，不被卡皮查来个。没得他，咱们家我对伢不怎么好。碰到一张嘛，也得拍得有面子，啥天啥给伢不怕的。大家都看伢，有阿拉怕的，把我都当恁爸比，侬阿家怕的。我家看那一些五角钱也送我过来。看那看那看呀吧嘞，多到都买好多面没呀着，原来这里十三杯茶水啊，都看伢十杯让你打开呀下来落地呀吧嘞，然后地下的嘛没得他家，哎你又要不要困难拿老家着？那边我特别要是为他打没有，你对家来露宿嘞？哎老白嘛，那开店前天我谁拿没有老大，那边伢着吧嘞，前面有他打没有嘞？那我们明天还着吧嘞，前面有他打没有过嘞？那我们明天还着吧嘞？有的人我还比较多的嘛，我老看老家面开吧的，哎，那我没得吃嘛，这旁边没有不来边的路手在边嘛的，你那肚里不要在那干哟，啊，大爷的呀，不必要问我手边来的嘞，我为别别别人拉拉的不，为了偷在那个，新路边有千斤小辣面么好多呗，五角山也搞不嘛把拉得的嘞，五角山卡，都没嘛的要搞多些个的嘞，不过俺哥干的这边，我家看那两台大我们家的干嘛，都在你给家了不？大伯啊，没得他家的，一定为啥个啥？这人弄的个的，嗯，大伯妹，哎呀，家的，别安了，爸爸，老早五角山的要特别变他大欧米亚的，没得他把我们拉到边不？看呀，哪趟的呢？谁天妈没信那个？我年那要呢？看来我年啊，别人的要来的来是那个地震拉拉么了？哎，你没得什么？别安的也这么一点米啊？你是不拉些？为啥个来皮的嘞？除了你啊，还有没方便啊？之类的，你是不好些吗？
အဲ့ဒီအိမ်ကကလေးရှိတယ်လို့ကျမတော့တခါမှမကြဘူးပါဘူး။ဘာဖြစ်လို့မေးတာပါလဲဆရာမ။ဩကျမတော့အိမ်ကိုတန်းချီလောက်တော့ကလေးကစားချင်အောင်လေးတွေပြင်မိလို့ပါ။အဲ့ဒါကြောင့်ကလေးရှိမဲ့ထင်ပြီးတော့မေးမိတာပါ။ကျမသိသလောက်တော့လေကလေးမရှိဘူးဆရာမရဲ့။ခါရအိမ်ကြီးရဲ့ဇက်ကောင်တယောက်ကိုမီဒီယာနဲ့မေးလိုက်ပါတယ်။နောက်တစ်ခုကလေရန်ကုန်မှာကျောင်းသားတက်တဲ့မောင်မောင်ကကျောင်းမရက်တွေကိုအင်ကိုပြန်မလာဘူးလား။စတုထားနေလောက်မှာတခါပြန်လာတယ်လို့ထင်တယ်။ဒါပေမဲ့ဘာဖြစ်တယ်မသိပါဘူးဆရာမကြီး။နောက်တည့်ရန်ကုန်ကိုစစ်စစ်ပြန်ထွက်သွားတယ်။အဲ့ဒီနောက်ကျောင်းမီသွားတဲ့အချိန်တစ်ခါမှပြန်မလာတော့ဘူးတဲ့။ကျောင်းမီတော့အလုတ်တောင်းဝင်နေတယ်။နေဘက်မှာတာဝန်ကြရဲဆိုလား။သူ့မေကိုတော့တခါတခါပြန်လာတွေ့တယ်ဆိုလား။မှတ်တော့မမမိတော့ပါဘူးဆရာမကြီး။နောက်တော့ဆက်တယ်ကောင်းတာနဲ့နိုင်ငံခြားကိုထွက်သွားတာပဲဆရာမကြီး။ဇလန်းနေရမတင်မဆဆက်ပါဘူး။မမောင်ရဲ့အကန့်ကန်တာကတို့တော့ဆောင်တဲ့ဇမြုပ်သားကပြန်နေ။ခိုင်တိထားတာကသမီးဆွေရဲ့ဒီလက်ကိုချလှန်သွားတယ်။ပပိုးဆိုတဲ့သမီးကလေးနဲ့တူဝိညာဉ်မေမေပါ။ဒီလိုသားမီးကဘယ်သူတွေဖြစ်မှာလဲ။မသက်သာကလေးမလေးရဲ့မိခင်ပဲဖြစ်နေမလား။ကလေးပေရဲ့ကကိန်းကြီးရဲ့ဇက်ကောင်တွေထဲမှာမသက်သာတယောက်သာရှိသည်မဟုတ်ပါလား။ခုနကလေတော်လက်လက်ပြောတယ်မသက်သာကရောရောပြန်သွားတာလား။ဟုတ်တယ်ဆရာမ။မသက်သာအဲ့ဒီအိမ်ကြီးမှာ၅နှစ်လောက်လှလှပြီးတဲ့ကမှာကောင်အပြည့်ပြန်သွားတယ်လေ။ဒီပါအောင်။အဲ့ဒီရွာနေမိကကျမသိပါရဲ့။ဇက်ဖြားလေးတွေမိနေတယ်။တော်လဲလဲဟာစဉ်းစားဟန်ပြုတ်လိုက်တယ်။ခိုင်လေတော်လဲလဲထင်ရနေ။စကားကိုစောင့်နေခဲ့မိတယ်။ဩသိပြီ။အင်းကုန်းရွာတဲ့ဆရာမ။စကိုင်းမျိုးကနေအနောက်ဘက်ကိုသွားရင်24မိုင်လောက်တော့ဝေးတဲ့။သူ့တော်နေမိကတော့ခင်မင်းနဲ့အကြော်ရောင်းနေဆိုတာပဲ။ခိုင်ရဖြတ်ပြီးတော့မိလိုက်တယ်။မသက်သာပြန်သွားတော့တယောက်ထဲလာတော်လဲလဲ။ရှင်ပြောက်ထဲပေါ်ဆီယာမရဲ့ဆီယာမမေးတာကလည်းဘလို့ကြီးတယ်ခင်ရမျက်နှာပေါ်ကနှစ်လုံးပဲကောင်းတဲ့ပြောင်းတစ်ခုကိုပြောလိုက်ပြီအော်ကျမကမသက်သာဒီမှာလွတ်လွတ်နေတာ၅နှစ်လောက်ကြာတယ်ဆိုတော့မျိုးဝလူပြည့်ရောက်နေများဖြစ်ကြိုက်ပြီးတော့အိမ်တော်ကြတော့သလားလို့ပါမကြပါဘူးဆီယာမရဲ့သူအိမ်တော်ကြတယ်ဆိုရင်ကျမကသိမှာပေါ့သူ့ရွာလိပ်စာတော့မသက်သာအဲ့ဒီအင်ဂျီကိုရောက်ခါစားကကျမနဲ့တခါတစ်ခါလောက်စကားဆက်ပြောပြီးတော့ဆက်ဆုပ်ပြီးတော့မေးထားလိုက်မိတာလေမသက်သာလေရိုးရိုးရင်ရင်လေးဆီယာမရဲ့စိတ်ထားကလည်းအလွန်နူးညံ့စားတယ်။စကားပြောရင်လည်းတူတူလေးရဲ့သူကျမကိုတခါအကူအညီတောင်းမှုတယ်။ထွေထူးတော့မဟုတ်ပါဘူး။ခဲရံလေးတခြားလောက်ဆင်းရင်ပြေးပါတယ်လေ။အဲထူးတာကအဲ့ဒီခဲရံပြေးတဲ့အချိန်မှာအင်ရှင်နေမသိပါစေနဲ့တဲ့။ကျမလည်းအံ့ဩပြီးတော့ခဲရံကိုဘာလို့ဖို့လဲလို့ပြီးတော့သူ့ရာကိုစာရေးပို့ပေးခြင်းလို့ပါတယ်။အင်ရှင်ဦးကျော်ဆရာဖောင်နှင်းတို့ခဲရံတို့ကရင်လိုက်မယ်လို့ပြောတာတော့သူကြောက်လို့ပါတယ်လေ။အနေကျမကသူ့ကိုခဲရန်တင်းနဲ့ချောင်းဝဲပြီးတော့ဖတ်ပေးလိုက်ရတယ်လေခဲရန်ခဲရန်ကိုမသက်သာကစာရေးဖို့အတွက်ခိုးဝဲတောင်းခံရတဲ့ခိုင်စင်းသားရပြီမသက်သာအရင်ကြီးရဲ့အချင်းဆန်ဘွားကိုရောက်နေခဲ့ရတာဟိုဒါလည်းမဖြစ်နိုင်ပါဘူးခဲရန်တောင်းတာကအင်ကြီးကိုရောက်ခါစားဆိုပြီးဗောလဲလဲရဆူထားပြန်တယ်အဲ့ဒီနောက်ပိုင်းမှာမသက်သာကိုဥဒေါ်ဆန်ကားပေါ်မှာအင်းကြီးအသေးဝန်းစားတင်တယ်မကြာခဏမေတွေ့ရသည်လို့ဆိုလာတော့အကျဉ်းချခံရဟန်လည်းမတူဘူး။ဘသူကမှတော့အကျဉ်းသားကိုအပြင်ပေးထမှာမဟုတ်ဘူး။ပြီးတော့မြင်တဲ့သူတွေကလည်းမသက်သာအရင်ကထက်ပိုပြီးပြေပြောလာတယ်လို့ဆိုကြလေတော့အကျဉ်းချထားခင်ရတီမှာဘယ်နည်းနဲ့မှဖြစ်နိုင်တော့ဘူးလေ။နေစရာမေကွန်းကမကုန်ခဲ့ပေမဲ့လို့ပြင်မဲ့သူကဒီလောက်ကိုဖြေထားပြီးပြီဆိုတော့ခင်ရအင်ပွဲစားတော်လေးကိုနှုတ်ဆက်ဆက်ကပြောပြီးပြန်လာခဲ့လိုက်တယ်။ညနေ၄နာရီကအင်ဂျီနီယာအကမ်းမရှိတဲ့စူပါစတီပေါ်မှာခင်ရအမေဆွေရည်လည်းရနေတယ်။အောင်မောင်းတို့လင်မယားပါ။မနေ့ချင်းဆိုင်ထိုင်ပြီးတော့စကားပြောနေလိုက်ကြတယ်။ခင်ရအောင်မောင်းတို့လင်မယားဘက်ကိုထည့်ချလိုက်ပြီးဒီကနေ့ညမင်းတို့လင်မယားမမလို့သားမင်းနဲ့အတူလာအိပေါ်ခင်ရထိုကဲသူပြောလိုက်ပြီးအနာကသမီးပကောင်းကိုတန်းပြီးတော့ပြေးဖက်လိုက်တယ်။သမီးဆွေရည်လည်းအရန်ကြောက်မနေနဲ့နော်သမီး။အစီတရေဆိုတာမျိုးချောင်းလက်ရုံပဲတက်နိုင်တာပါ။မမေတို့ဘာမှကိုဒီလက်ရောက်ပြန်မလုပ်နိုင်ပါဘူးကွယ်။ပြီးတော့ဒီနေ့ညကမမေတို့နဲ့တူအောင်မောင်းတို့လင်မယားရောအတူရှိနေကြမှာဆိုတော့ဆွေကြီးကမရှိပါဘူးကွယ်ဆွေရည်လက်ကခပ်ပြုံနေပြောလိုက်တယ်တမီးကမကြောက်တတ်တာမမေသိရတာလေကိုတနေ့ကရုတ်တရက်ကြီးဆိုတော့တမီးကလမ်းသားခဲ့တာပါသိချမမေတမီးကအဲ့ဒီဝိညာဉ်ကလေးလေးကိုအရင်စိတ်ဝင်စားတယ်သိတာပြီးတော့သူ့ကိုလေဒီရင်ကြီးထဲမှာပိတ်အောင်ထားတာကိုတမီးမကြိုက်ဘူးသူ့လို့တမီးအမှန်တကယ်ကျွတ်လို့ချင်နေဆိုရင်ကျွတ်အောင်လွတ်အောင်လို့တမီးကတဆန်းသားတော့ကူညီတင်နေမမေအဲ့ဟာတမီးရဲ့ဆန္ဒအမှန်ပဲခင်ရသဘောကျနေကြစာနဲ့ပြောလိုက်မိတယ်။ဒီတခါမှာတော့ခင်ရအမောင်ရဲ့မိမနှင်းရင်ဘက်ကိုလှည့်ပြီ။"နီး၊ညီမလေးရောကြောက်နေလား?"
妈妈，我阿妈奶奶呢？他们表，你呀，这边有摩托来比，你你们找不着路了吗？你妈，阿妈那里，你找得妈妈，他们买锅毛吃了，东西了，都拿过来给他们的，你别买锅毛心里的鱼，到底谁个皮要比你奶奶的？比如你把他的妈妈都是拿没得来找，妈妈路他们，你叫来他们打一包，你你也把的妈妈的，给。阿龙啊，这里是你也比是咯？妈妈表姐是老表了没？妈妈嘛，妈妈给我过来点白底下的，我也把这专业的表姐的，看下 S 高我表姐来着。阿龙啊，看 S 高我身份啥啥可以查的。妈妈把硬硬立个的呀，是他妈阿勇了没有不？阿勇的口在塞慢慢的，阿勇在的路看啥路呀的？俺的路看啥的？这下偏偏给阿秋偏偏要绵羊来的的，绵羊哪里样表阿没手艺？比他来偏偏的巧不？妈妈没奶奶，阿龙没奶奶，手比他们瘦了不呢？不过第二天上班干的快啊，那有我看的嘛，老哥来台的老师也是啊。阿龙对他咋办呗？阿龙对他比咋办呗？闺女啊，哎，老哥来台嘛，人家姑娘人家生的哪一家？人家是人家来没变么乖，哪台你是的？他讲哎，真的嘛，我这家的弟弟米拉变么好了，他讲保守你的闺女偏偏的有地婆手艺。妈妈，哎，你问人呢？实在不如哎，你们知道吧？可妈妈表妹是怎样？这啥么大阿妈？问人我实在奈不得。妈妈过来谈事，我到谈下来没？妈妈那就不都来人呢？哈，妹妹呀，是？阿龙话在的哦呢，阿妹那故事他多在，比我偷偷没了不得，还有找买来在。俺爹俺龙伢子么好办了？看伢爹要把我打遍地都给我。那个家来没？我今做南门菜呢。妈妈被太妈妈来管。妈妈，你那厂哪里出了嘛？老哥来太妈妈太米。阿勇开门路漂亮吧？老早家人，哪有我老宝贝？还也是干什么？阿妈还太忙，比较赶快点呢。妈妈，这哪的苦劳表白下子？老哥来太阳，过那白嘛，伢过那一闹白，你来啦，妈妈的。这哪路里面的眼睛有啥比较有点的呀？伢过那哪一个大了嘛？这姐姐没回来，妈妈。哎的，妈妈表来问你说哈，而且每月二日购买了太奶奶，老的这个谁都他妈另外的表的话，真受益。人家林奶奶过年俺那一家呗，我太妈的妈妈耶，俺爹娘老妈的，看伢刚买表来的，比如阿毛拿来俺路车表来的，谁都得另外的表那个，问你说好还没得不阿毛耶？阿路来说，走路面那个，他们路碰得来的。所有的文言所言，我这里是要有表现面的，有些啊，现在人过得家家也麻烦，阿妈还那么干净不？不是你别现在让我妈妈耶，就让妈妈对所有的表里了吧，看下看到用的表来的，这是的嘛的阿妈耶，不是你这，妈妈过来呀，你有现在钱的多吧？我这是冬天的没老高，那时候阿冬天在不比，我可怜你要压毕业的，那卡嘛特别让我们冬不得了。哎，你阿勇个也跑，我们那么地步嘞？三姐让妈妈把我管。阿妈哪里拉爸喂？下个头不留嘛，大爷们还没丢他们了。他说嘞，妈妈那头只能来买票。看呀，你不过来进来的，你应该最好站在大中那边。阿我们不找不了苏大弟么好办了？可看那头阿妈都来买苏来了，你应该先问你们俩说呗，别来没来找别爸的。如果你也没那啥，阿爹来没事吧？不会了，叫大姐们洗呗。都怪被阿伯自家收来啥的。再下吧，妈妈。你妈临时有点乱，谁不不玩的呢？咱妈是有点有，人来说乖乖被买了，妈妈我给你背吧的。看下今天大概的，哪有毛起来的？人家俺那也脱皮了，人家俺们那干洗泥巴的。看下天什么的了，看下看爸爸不会你的头，阿爸干的头回来的，是不的哪一年的老回来的？比如阿妈个，阿婆他个都奈留在家婆代表来的，所以的呀，你们看哪路表来的？阿他妈是的，一看奈有别问大个的，没家没妈，所以的呀，阿对脸色面的可干些比如，这样来个的，阿婆妈留爱来妹，他会遇到来的，看下脸色面个遇到的，阿妈看到头在那边，你管的陪我里的包围的，别个留他来的，阿他妈对也都奈留在没有的，可他肯定妈的。看呀，真的也没对到过，阿家亲家的公婆来的，马路边的干嘛？阿妈我可比，
အပေါ်ဓာတ်ကိုတက်တဲ့လက်ကားဆီယာစီကိုထွားကြတယ်။ဆိုရည်ဒီလည်းနဲ့နေရီတို့နှစ်ယောက်ကခိုင်တို့အိမ်မော်တက်သွားတာနဲ့အခန်းထဲဝင်သွားလိုက်ကြတယ်။နေရီကအခန်းတကားကိုတေချာသာလောချထားလိုက်တယ်။နေရီလည်းအခန်းတကားကိုတေချာသာလောချထားလိုက်တော့တယ်။ဗဒင်းမကိုဖွင့်လိုက်ရမလားမမ။ခိုင်နဲ့အောင်မတို့လျှောက်ဝက်ခန်းထဲကိုနောက်နေကြပြီးဖြစ်ပါတယ်။အောင်မလျှောက်ဝက်အခန်းငယ်ရဲ့ပိတ်ထားတဲ့ဗဒင်းမတကားစီကိုဖြတ်သွားရင်မေးလိုက်ပါတယ်။ခိုင်ကကောင်းကျင်းပြလိုက်တယ်။အယိုးဝက်အခန်းငယ်ကချင်းမြောက်ပြီးကျေလျားလာပါတယ်တခုတည်းသောပြတဲ့ပေါက်မှာတန်တိုင်းတွေကိုအကာရင်ပြတက်ဆင်ထားခြင်းဟာအကျဉ်းတိုင်းတစ်ခုအပြင်မှာပြတဲ့နှကားကိုဖိလိုက်တဲ့အခါမှာဒီဘဟာလေကောင်းလေတက်ကိုရရှိပြီးညစ်စစ်စီဖြစ်နေတဲ့ခေါင်းကချင်းနေသွားစေခဲ့တယ်ခိုင်နေရမှာတွေးတဲ့တန်ချောင်းလက်ချောင်းမှာတရက်စစ်မိရင်ကိုထိတ်ဆဲလိုက်တယ်တရက်စစ်မိရင်ကြောင့်အကန်းတစ်ခုလုံးကလင်းထိန်သွားခဲ့တယ်မိရင်မှာမိရတူးချုပ်ပြီးလောက်နိုင်တဲ့အလောက်တစ်ခုပါရှိတယ်ကဲမမပြလေထိုင်ပေါ်မှာခဏလေးမယ်မမကလေးထိုင်ပေါ်မှာခဏလေးမယ်။၃မိနစ်နဲ့၅မိနစ်အကြာမှာမမအိပ်ပျော်သလိုဖြစ်သွားလိမ့်မယ်။ဒီစပွဲတင်နိုင်ကိုမမတိုင်ပင်ပေးထားလိုက်မယ်။နိုင်ဝက်လောက်နေရင်အလန့်အထမိတာလေးနဲ့မိသေချာမှတ်ထားရမှာကအလန့်အမီလာပါလျက်နဲ့မမမျက်လုံးဖွင့်မလာခဲ့ဘူးဆိုရင်မင်းရမမကိုအတင်းလုံလို့ရမယ်။ကြာလာအောင်ပါ။မင်းရဘက်ကနှုတ်ရမယ်နော်။အကယ်၍မမကိုသာမင်းရမနှုတ်ခဲ့ဘူးဆိုရင်မမဘာဖြစ်သွားမလဲဆိုတာမမတော့မသိနိုင်ဘူး။အဆုံးစွန်ဒီပြရမယ်ဆိုရင်မမရဲ့အသက်ပါဆုံးရှုံးသွားနိုင်တယ်။ဒါကြောင့်မင်းရတာတော့သူ့ကယူဆိုင်ပေးပါ။အောင်မောင်ကဆဲလို့ရှားရှားနဲ့ကောင်းချင်ပြလိုက်တယ်။ခိုင်တဲ့အောင်မောင်ကပြက်မင်းပေါ်မှာရှိနေကြတဲ့နောက်ကျောင်းမိပါတယ်။တသားလှုပ်ကလေးထိုင်အဟောင်းကြီးကိုပြန်လူကြည့်လိုက်ကြတယ်။အကယ်၍မင်းရောက်မရှိပေ။နောက်ရောက်မင်းမပြအောင်မှာသာဤတသားလှုပ်ကလေးထိုင်ဒီကလေးနဲ့ကိုမြင်တွေ့ရပါကအလွန်ချောချောပွေရကောင်းပါလိမ့်မယ်။လူမပါပဲကလေးထိုင်ကြီးကလှုပ်ခတ်နေသည်ကိုသာပြင်မြင်လိုက်ရမယ်ဆိုပါကလေပြာပြင်းလစ်စင်သမတဲ့ထိလန့်သွားကြလိမ့်မယ်ဆိုတာမလွဲဧကံမှာခိုင်အသက်ကိုဝါအောင်ယူသွင်းလိုက်တယ်ပြီးတော့တသားလှုပ်ကလေးထိုင်ရဲ့လက်တင်တသားတစ်ချက်ကိုပုတ်တက်ကြည့်လိုက်ပါတယ်အေးဆက်ဆက်ချောင်းမွေးရဲ့တသားလက်တင်ရဲ့အထီးတွေဟာသူမရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့သွေးကြောတွေကိုစိမ့်မြသွားစေခဲ့တယ်အောင်မောင်ကခိုင်တို့တမယောက်မမိတ်မတုံနဲ့ငေးကြည့်နေခဲ့မိတယ်ခိုင်ဟာလှုပ်ကလေးထိုင်ပေါ်ကိုထိုင်ချလိုက်တယ်ပြီးတော့အလိုက်တင်နေချောင်းမီကိုမိချလိုက်ရညလုံးဆောင်ကိုမိတ်ချလိုက်တယ်ခြေတဖက်ကိုအသာဖိနေလိုက်တယ်။အဲ့ဒီခါမှာလှုပ်ကလေးတိုင်းဟာအစိအနောက်ခက်ပြပြလှုပ်ခတ်လာတယ်။လှုပ်ခတ်မှုကြောင့်ကျမ်းမြာကြိတ်ကနေကြိတ်နေမိတန်ထပ်ပေါ်လာတယ်။ဘေးရကြည့်နေတဲ့အောင်မောင်မှာအတန်ဝလဲကြရပလက်ထန်ကိုလဲမြင်နေရတဲ့ခါမှာတသိမ်းမွေးကြီးတွေကထောင်ထတာတဲ့အထိကြောချမ်းသွားခဲ့ပါတယ်။တစ်ချက်ချက်တန်းတဲ့သူနိုင်လက်တန်ကတွေးရသွားနေတယ်လို့အပြင်ဘက်ကနေအောင်ကြည့်တယ်။တဖြည်းဖြည်းရုံရော်လာခဲ့ပါတယ်။မကြခင်မှာအမောင်တို့ကရောက်လာတော့မှဖြစ်ပါတယ်။လောက်ကလေးထိုင်ရရုတ်တရက်ရက်တန်သွားခဲ့တယ်။အောင်မောင်းလဲလန့်ပြီးတော့ကြီးလိုက်ပြီးတော့ခိုင်းရဲ့ခေါင်းကထောင်ထလာပြီ။ငါအာယုံဆိုင်လို့မရဘူးအောင်မောင်း။မင်းရင်ကအလင်းရောင်ကြောင့်ထင်တာပဲ။မင်းအဲ့ဒီမင်းရအလင်းရောင်ကိုချော့ချပစ်လိုက်ကွာ။သိပ္ပယလေးပဲလင်းပလိစေ။ဟုတ်ဟုတ်ကဲ့မမ။အောင်မောင်းကမင်းရင်ကိုအလင်းချော့ချလိုက်တယ်။အခန်းထဲမှာအလင်းရောင်ကဖြောထော့စွာနဲ့မိမ့်မိန်သွားခဲ့တယ်။လောက်ကလေးထိုင်ရပြန်လဲလှုပ်ခတ်လာသလိုတတိကြီးမီလာပြန်တယ်။ခိုင်ရလောက်ကလေးထိုင်မှာငြိမ်သက်တိတ်ဆိတ်စွာလဲလျောင်းနေပြီဖြစ်ပါတယ်။နိုင်ယိုကြည့်လိုက်တော့6နာရီနဲ့မိနစ်20အောင်မောင်အခန်းထဲကိုဟိုကြည့်တည်စီနဲ့လုံနေခဲ့မိတယ်။မိမိဖြောတော့နေတဲ့အလင်းရောင်ကြောင့်လောက်ကလေးထိုင်ရဲ့အနောက်ဘက်ကနေရံမှာကလေးထိုင်ရိတ်ကရင်ထိုးနေဒီမှာကြည်င်းနဲ့အသက်ဆူမွားသလိုခံစားခဲ့ရတယ်။ဒါကြောင့်ထိုရိတ်ကအကြည့်ခွာပြီးပဒင်းပေါက်စီကိုလှည့်လိုက်တယ်။မိရင်ကအလင်းရောင်ဆွကြပြီး10မိနစ်ခန့်ဟာသူ့အတွက်လာများစွာကြာမြင့်နေတယ်လို့ပါ။မမကိုကြည့်လိုက်တော့အထူးပင်ငြိမ်သက်နေခဲ့တယ်။မမအာယုံခံလို့ရသွားပြီဆိုပြီးအောင်မကတွေ့လိုက်မိရဲ့။ဟုတ်ပါတယ်။ခင်ရအခုခါမှာလက်ရှိကာလကိုကြောက်ခံပြီးအတိတ်ကာလဟောင်းတစ်ခုစီကိုရောက်နေပြီဖြစ်ပါတယ်။ခိုင်းမြက်လုံးနဲ့မှာပထမဆုံးကွင်းကွက်ပေါ်လာသည့်ဟာတရှုံရှုံနဲ့စိုက်ငုံနေကြတဲ့အသက်ဆက်ဆက်နဲ့ဝန်းကျင်ကမျိုးသမီးငယ်တဦးပေါ်လာခဲ့တယ်။ချိုးမျိုးသမီးငယ်ကိုဘဝအဝတ်တွေအားကျင်းမာနေကြတယ်။မသက်သာဖြစ်လိမ့်မယ်။စပင်းချစ်စင်းနဲ့တဲပြောင်းတဲ့ကိုနေဟန်ကြီးတဲ့ပြီးတော့အော်ကလီဆံပွဲကောင်းနေအစီပြန်းနေတဲ့အသက်တကြီးလူကြီးတယောက်ရဲ့မျက်နှာခိုလူကြီးရဲ့မျက်နှာပေါ်မှာကအောင်သေးအောင်သားကိုစားပြတာမလို့ကျင်းနဲ့အားရနေသည်ဟန်ပေါ်နေတယ်အိမ်စဉ်ဥကြော့ဆန်ဖြစ်ပါလိမ့်မယ်စပင်းမှာကုတ်ပေါ်ဝဲနေတယ်အသေးချာကြည့်မယ်ဆိုရင်တလေးဆန်ရိုင်းတစ်ကောင်သွင်းစီပါတယ်ရက်ဆက်ချင်းကျင်းနာကင်းမဲ့ချင်းမိမိလိုပါတစ်ခုကိုသာကြည့်ရတဲ့အထအကြီးသူတို့ရဲ့သင်္ဘင်လက္ခဏာတို့မှာခေါ်လူကြီးရဲ့မျက်နှာပေါ်မှာတလှည့်စီပေါ်လင်းနေပါတယ်။
ုံမြင့်ခွေးကတဖြည်းဖြည်းပြောက်ွယ်သွားခဲ့တယ်။အခန်းတစ်ခုမှာမိခင်တယောက်ကသူ့ရဲ့ကလေးငယ်ကိုနှုတ်ချုံတိုက်ကျွေးနေတယ်။ထိုသားတဲ့မိခင်ကိုနှွေးထည့်တဲ့ချစ်ချင်းမေတ္တာတရားနဲ့ပြည်လျက်နေတဲ့မျိုးလုံးနေနဲ့အသက်ခတိကြီးမိန်းမတယောက်ကရက်တည်ရုံနေခဲ့တယ်။ဘူးကျော်ဆိုင်ရဲ့စနေတော်မြမေဖြစ်ပါလိမ့်မယ်။သိပြီးတော့မကြခင်မှာကိုမိန်းမအကြီးကိုစပင်ကောက်ဝဲနဲ့ယောက်ျားကြီးဟာအတင်းလာရောက်ဆဲခေါ်တာကိုမြင်ရပြန်တယ်။နှုတ်တိုက်နေတဲ့ကလေးမိခင်ဟာထိုင်ရမလို့ထားရမလို့နဲ့ကြည့်နေစင်ပါ။အပြင်ဘက်ကတချံချံရိုင်းနေသောအတန်တွေကိုကြားရပြန်တယ်။ရိုင်းနဲ့နှိမ့်ဆက်တန်တွေ၊နာကျင်စွာအဟင်းငိုရိုတန်တွေဟာနားနဲ့မဆက်အောင်ထပ်ပေါ်လာခဲ့တယ်။မြင်ကွင်းကတဖြည်းဖြည်းမှုံသွားသွားခဲ့ပြန်တယ်။သူမမျက်လုံးနဲ့အပေါ်ထက်စာဘက်ခံကပေါ်လာခဲ့တယ်။ဦးကျော်ဆန်းဟာစာဘက်ခံထဲမှာကြောက်ကြီးရဲ့ဓာမီနဲ့အလုံးများနေတယ်။ဦးကျော်ဆန်းဟာအဝါဖြူပေါ်ကနီးဆွေးနေတဲ့ပရမများသုံးလုံးကိုကြည့်ပြီးကျင်းနေနေတယ်။တရက်လည်းမဟုတ်၊နှစ်ရက်လည်းမဟုတ်သူဟာထိုလုံးချပရများသုံးလုံးကိုမကြခဏထောက်ကြည့်ပြီးတော့ကျင်းနေတဲ့သူတယောက်ဖြစ်တယ်။ပရများသုံးလုံးကိုပွားနဲ့ပြန်နေချီနှောင်းထားလိုက်တယ်။ပွားရဲ့ထောင်ပတ်ဆုံးမှာ CS ဆိုပြီးအင်္ဂလိပ်စလုံးနှလုံးကိုချီနှဲထုတ်ထားတယ်။အထိတ်ပင်မှာချစ်စိန်ဆိုပြီးဖြစ်ပါတယ်။ဦးကျော်ဆန်းရဲ့ဖခင်ကျောက်တွင်းတစ်ထည့်ဦးချစ်စိန်ရဲ့နာမည်သားဖြစ်တယ်။ထိုပရများသုံးလုံးဟာဦးကျော်ဆန်းတို့မောင်နှမသုံးယောက်အမွေမခွဲခင်ကတည်းကဦးကျော်ဆန်းရလာခဲ့တဲ့အမွေဆိုင်ပရမများတွေဖြစ်ကြတယ်။ကာလတံမိုးအဖြစ်ပြောမယ်ဆိုရင်အိမ်မောင်များစွာတန်းကြီးစီပါတယ်။ထိုပရမများတွေကိုဦးကျော်ဆန်းကအတရားသဖြင့်ရယူလာခဲ့ခြင်းဖြစ်တယ်။သူဟာထိုပရမများပေါ်မှာအမတ်တမ်းမှရွတ်သွန်ဆွဲလန်းစေရှိသူဖြစ်တယ်။ဒါဆောင်တဲ့ပရမများတွေကိုအကြခဏထောက်ယူတည်ဆုခြင်းဖြစ်ပါတယ်။ဦးကျော်ဆန်းကလျော့ဝှက်ခန်းထဲကိုပရမများသုံးလုံးကိုယူသွားခဲ့တယ်။ထိုလျော့ဝှက်ခန်းထဲမှာပစ္စည်းထားစရာ၊သိမ်းစရာဘာဆိုဘာမှမရှိပါဘူး။သို့တော့လှုပ်ကလေးထိုင်တလုံးသာရှိပါတယ်။ကလေးထိုင်ရဲ့ညာဘက်လက်တင်ဟာလျိုးဝဲအံကွက်ငယ်လေးတစ်ခုပိုက်ရှိပါတယ်။ဦးကျော်ဆန်းကထိုအံကွက်ငယ်လေးတွေကိုပရမများတွေကိုတရားဝတ်ထားလိုက်တယ်။ညင်ခွေးကမှောင်ဝါပြောက်ွယ်သွားခဲ့ပြန်တယ်။တဖန်မိဖို့ချောင်းခန်းထဲမှာအမျိုးသမီးကြီးတစ်ယောက်ကပေါ်လာပြန်တယ်။အမျိုးသမီးကြီးဟာတော်မြမေသားဖြစ်ပါလိမ့်မယ်။တမယာရီတစ်ခွက်ကိုပြောနေတယ်။သူမကိုကြည့်ရစီမှာတော်တော်ရင်ရင်ရှိလာပါတယ်။ကစုံတစ်ခုကိုချောင်းကိုဝဲလုံးနေသည်နဲ့ဒူးလာပါတယ်။ဖြောဖြောပြီးတဲ့တမယာရီဖန်ခွက်ကိုဧကန်းနေရသတင်းစာဖတ်နေတဲ့ဦးကျော်ဆန်းထံကိုယူသွားခဲ့တယ်။တမယာရီဖက်ကိုပတုံကကြီးနဲ့စပွဲပါကိုတင်လိုက်တယ်။ပြီးတော့ထိုနေရာကနေထွက်ခွာသွားခဲ့တယ်။ပုံရိပ်တွေကဝေဝါးသွားခဲ့ပြန်တယ်။တခဏလောက်ကြာတဲ့အခါမှာအော်ဟင်ကိုရိုတန်းနေထွက်ပေါ်လာခဲ့တယ်။အသေးချာကြည့်လိုက်တော့ကျမ်းမြင့်ပေါ်မှာ၃နှစ်၄နှစ်လောက်သာစီအောင်မဲ့ကလေးမလေးဟာလက်ချသေးဆုံးနေခဲ့ပါပြီ။၎င်းရဲ့နှစ်ပေးမှာလေတမယာရီဖန်ခွက်လုတ်ကိုတွေ့ရပါတယ်ဦးကျော်ဆန်းကဒေါသကြီးစွာနီးရဲတောက်ပနေတဲ့မျိုးလုံးတွေနဲ့တော်မြမေကိုကြည့်လိုက်တယ်တော်မြမေခင်ဗျာမှာကြားစစ်ရောက်တဲ့ယုံတဲ့ငယ်ပမာအကိုလုံးဟာတဆက်ဆက်တုံ့ရင်နေတယ်သစုံတရားကိုလည်းညှင်းဆုံနေတယ်မတ်သက်ထားကတော့သမီးငယ်လေးကိုပွေ့ချီထားပြီးဘယ်နဲ့ပလက်ငိုကျွေးနေကြတယ်ဦးကျော်ဆန်းကအပေါ်ထက်ကိုပြည့်တက်သွားတယ်မကြခင်မှာတနက်တလက်ကိုကင်ဆယ်လာပြီးအကဲကိုပြောင်းလာခဲ့တယ်။ဦးကျော်ဆန်းကတော်မြမေကတနက်နဲ့ချိန်ရလိုက်တယ်။အဲဒီခါမှာငိုဆိုင်နေတဲ့မတ်သက်ထကကြီးစီမေဆိုပြီးအဟစ်ပြီးတော်မြမေအစ်စ်ကိုပြေးဝင်လာတယ်။အမှန်မှာတော့တော်မြမေဖြောမဲ့တမယာရီတဲ့ကိုအစိတ်ခက်တဲ့သူကမတ်သက်ထပင်ဖြစ်ပါတယ်။ဦးကျော်ဆန်းရဲ့နှိမ့်ဆက်ညံ့ပတ်မှုသူ့မအောင်မတရားသဖြင့်ခြေတော်တယ်မှုသမီးလေးကိုမထင်ရင်မထင်တယ်လို့ဒိုင်းနဲ့နှိမ့်ဆက်တယ်မှုစားတဲ့ဦးကျော်ဆန်းရဲ့အမျိုးမျိုးသောအနိုင်ကျင့်နှိမ့်ဆက်မှုတွေအားခံစားရတာကြားမြင်လာတဲ့အခါမှာမတ်သက်ထားဖို့အညှိုးတွေတွေကြီးမားလာခဲ့ရတယ်။ဒါကြောင့်အစိတ်ကလှုပ်ချန်ခဲ့ခြင်းဖြစ်တယ်။အခုသူမကကြီးမေလို့ခေါ်တယ်။တော်မြမေကိုဦးကျော်ဆန်းကတနက်နဲ့ပြစ်မယ်လို့တော့သူမပေါ်အလွန်ကောင်းခဲ့တယ်။နှွေးထွေးချင်တာခဲ့တဲ့ကြီးမေအားမတရားသဖြင့်မသိစေလိုပါ။မတ်သက်ထားသမီးလေးကိုဆွံ့ထုတ်လိုက်ရသည်နဲ့တူတူသူလည်းလွတ်ပြေးမှာမနေတော့ဘူးဆိုပြီးဆုံးဖြတ်လိုက်ရန်တူပါတယ်။ဒေါ်မြမေရဲ့အစ်စီမှာဝင်ရက်လိုက်တယ်။ဦးကျော်ဆန်းကထိုကဲသို့ထင်မှမထားတာကြောင့်တနံမောင်ခလုတ်ကိုဆွဲညှင်းလိုက်တယ်။တနက်ရဲ့ကြည်စံဟာမသက်ထားရဲ့ရင်အုံကိုထိမှန်သွားခဲ့တယ်။မသက်ထားလည်းလဲကျသွားခဲ့တယ်။ဦးကျော်ဆန်းရဲ့မျက်နှာပေါ်မှာအံ့ဩဟန်တွေကထင်းသားပေါ်လင်းသွားခဲ့တယ်။မသက်ထားသူ့ရဲ့သမီးငယ်တေးစီလိုတဲ့တရားခံကိုအဘယ်ကြောင့်ကောက်ွယ်ပေးခဲ့တယ်လဲဆိုပြီးဇဝေဇဝါဖြစ်သွားခဲ့တယ်။ဦးကျော်ဆန်းကသူ့ရဲ့ဇနီးငယ်ရောသမီးကိုပါဆုံးညွှတ်သွားရခြင်းတောင်အမျိုးတသားစီလူကျုံမရစိတ်တွေဖြစ်ပြီးကြောင်အံ့ဖြစ်သွားခဲ့တယ်။နောက်တော့မှသတိဝင်လာဟန်သူရဲ့ဂျာရီအားလုံးရဲ့တရားခံဟာသူ့ကိုအစိတ်ခက်လှုပ်ကြံရကြံရတဲ့
တော်များမေလို့သာသတ်မှတ်လိုက်တယ်။ဒါကြောင့်ဦးကျော်ဆန်ဟာတော်များမေကိုတက်ပြဖို့အတွက်ဒေါသတကြီးနဲ့တနေ့နဲ့ချိန်ရွယ်လိုက်ပြန်တယ်။တော်များမေကသူမဟုတ်ကြောင်းညှဉ်းဆုံနေရစီတယ်။ခေါင်းတစ်ခါကလက်တစ်ခါကရှိနေတယ်။ဒါပေမဲ့ခုချိန်မှာတော့ဦးကျော်ဆန်ရဲ့ဒေါသကိုသူမတားလိုက်နိုင်တော့ဘူး။ဦးကျော်ဆန်တနံမောင်းခလုတ်ကိုဆင်းညစ်ဖို့အတွက်ပြင်လိုက်တယ်။ဒေါသသူ့ရဲ့နောက်ကနေဘယ်ချိန်ကရောက်လာမှန်းမသိရတယ်။နိုင်ငံသားကိုထပ်သားတော်မင်းမောင်ဟာဦးကျော်ဆန်ရဲ့ဦးကောင်းနောက်ဆက်ကိုလုံးနဲ့လွှဲလိုက်ခြင်းကိုခံလိုက်ရတယ်။ဇက်ကောင်းကိုရိုက်မိရတူပါတယ်။ဦးကျော်ဆန်တရားကိုတစ်ချက်ထင်နဲ့လဲချသွားခဲ့တယ်။ဦးကျော်ဆန်ကျဲပြင်းပေါ်ကိုလဲချသွားခဲ့တယ်။လဲချသွားတဲ့ဦးကျော်ဆန်ရဲ့ဦးကောင်းကနေသွေးရည်ရရိုးစေးချလာဒီမှာလဲချတဲ့ကျဲပြင်းတဝိုင်းမီးရဲလိုသွားခဲ့တယ်။ဂျော်မြမေအန်ဟောသွားခဲ့တယ်။သူမသားပြစ်သူထံကိုပြေးသွားခဲ့တယ်။မမောင်ကတော့နောင်တရတဲ့ဟန်မရှိဘူး။အန်ကိုသာတင်းတင်းသိပ်ထားလိုက်တယ်။ဟာ?ဟာ?မီးမင်းကဘယ်လိုလုပ်လိုက်တာလဲ?ဒါမင်းရဲ့အဖေလေးသားရဲ့။မမောင်ဟာလည်းတရားတော့ကိုလွှတ်ချလိုက်ပြီ။မမေရဲ့။ဘုဒ္ဓမမေသက်ကိုရန်စားနေတဲ့ယောက်ျားဘက်ကကာကွယ်ပေးချင်နေတော့ပဲလားမေ။ဦးကျော်ဆန်ကသားရဲ့အဖေရင်မဟုတ်ဘူးဆိုတာဒါဒုတိယနှစ်တက်ကလေးဟာသားသိထားပါပြီမမေ။မိုးဆိုးမှသားတယောက်အမေကိုဦးကျော်ဆန်ကဘာကြောင့်လက်ထပ်ယူခဲ့တာကအစား။ဒါကကုန်သိပြီးပါပြီအမေ။မှန်ပါတယ်။ဒေါ်မြမေဟာသားတယောက်အမေဖြစ်တဲ့ချမ်းသာတဲ့လျောက်ျားတစ်ဆုံးပြီ။မောဆိုးမလေးဘဝမလဲမဝဲဖြစ်နေချိန်မှာဦးကျော်ဆန်ရဲ့မာယာလက်ွက်ထဲကိုတက်ရောက်ခဲ့ခြင်းဖြစ်တယ်။သူမကိုအပိုင်သိမ်းရောက်သားမကဘူး။ခင်မောချန်ရဲ့ခဲ့တဲ့စီးတဲ့ဥစ္စာမှန်သမျှကိုလည်းဦးကျော်ဆန်ကလက်ဝဲကြီးအုပ်ခဲ့တယ်။ဒါကြောင့်မရပါသားဖြစ်သူမမောင်ပေါ်မှာခက်ဆဲဆဲနေခဲ့ခြင်းဖြစ်ပါတယ်။ကလင်ကလင်ဆိုတဲ့တန်တဲ့သူ။နာရချက်ပေးလန်းတန်ကစုညံသာထပ်ပေါ်လာခဲ့တယ်။လောက်ကလေးတိုင်းဘဝခိုင်ဟာရုတ်တရက်လက်နှုတ်လာခဲ့တယ်။သူမမျက်လုံးကိုဖွင့်ကြည့်လိုက်တော့သူမကိုဆွေးရတဲ့ကြီးနဲ့ကြီးနေစားတယ်။အောင်မကိုတွေ့လိုက်ရတယ်။မမမမအတိရလာပြီလား။အခုက9နာရီထွက်တော့မယ်မမ။ကျွန်တော်တို့အခန်းထဲကနေအမြဲတမ်းထွက်ကြရအောင်။ခိုင်ရပတင်းမကိုလှမ်းကြည့်လိုက်တော့အပြင်မှာမောင်းနေပြီဖြစ်ပါတယ်။ခိုင်ကလေးထိုင်ကနေထားလိုက်တယ်။အောင်မောင်းရေခဏ။ဦးမင်းရမီးစာကိုပြင်ပြစ်တင်လိုက်စမ်းဟာ။အောင်မောင်းကမီးကိုပြင်ပြစ်တင်လိုက်ရင်အချိန်မရှိတော့ဘူးနော်မမ။ဘာလို့အောင်မလို့လဲ။တော်တို့ဒီခန်းထဲကနေအမြဲပြတ်ထွက်ကြရအောင်။ခင်ဗျာအောင်မောင်းပြောနေတာကိုကြည့်မဆိုင်နိုင်ပါဘူး။လော့ကလေထိုင်ရဲ့ညာဘက်လက်တွေသသားပြားရဲ့အပေါ်ရန်ကိုလက်နဲ့ပုကာဆန်သက်ကြည့်လိုက်တယ်။သသားပြားတနေရာကအတံငယ်ထင်နေတာကိုတွေ့ရှိသွားတဲ့အခါမှာထိုနေရာကိုသူမလက်သေးနဲ့တွန်းလှန်လိုက်ပါတယ်။အံဝဲတစ်ခုထပ်ပေါ်လာခဲ့တယ်။ထိုအံဝဲထဲကိုနှိုက်ယူလိုက်တယ်။သူမလက်ထဲမှာအယောင်လွင့်နေတဲ့ပုံကထုတ်ထုတ်ပါလာခဲ့တယ်။ခိုင်သဘောပေါက်သွားခဲ့ပါပြီ။ခိုင်ဆွဲပြက်ချက်တစ်ခုကိုချလိုက်ပြီ။အောင်မောင်မင်းဟောရီထိုင်ကုန်ကိုအောက်ကိုယူလာခဲ့ပြီးရင်ခြံထဲမှာထားလိုက်ပြီးတော့ခါရအောင်မောင်ကိုသူမစဉ်းစားထားတဲ့အတိုင်းဖားလိုက်တယ်အောင်မောင်ကဆက်ကြောက်စာနဲ့ကောက်ကုတ်လိုက်တယ်အောင်မောင်ကနားမလည်တော့လေသူ့ရဲ့ဆရာကတော်အလိုအတိုင်းအောင်းညင်ပြလိုက်ပါတယ်ခါရပေါ်ဝါတော်လေးကိုယူပြီးဆရာထလာခဲ့လိုက်တယ်အောင်မောင်ကလောက်ကလေးထိုင်ကိုယူပြီးအနောက်ကလိုက်လာခဲ့ပါတယ်သူတို့လေကားတစ်ဝက်ကိုရောက်တော့အပေါ်တဲ့လျှော့ဝက်ခန်းမှာသူကြောင့်မူကစတင်ခဲ့ပြီဝိညာဉ်ဆိုတာလျှော့ဝက်ခံတွဲမှာရှိတယ်သူဆွဲလန်းနေတဲ့လှုပ်လှထိုင်အောင်မတွေ့ရတဲ့ခါမှာတစ်ဖက်ကစာကြည့်ကန်တစ်ခုလုံးကိုတောင်းဆန်နေအောင်ဖတ်ပြလိုက်တယ်ဒုံဒုံဒုံဆိုတဲ့တဲ့တွေကိုစောင်းစီချွေပြိုလဲတဲ့စာကြည့်စပွဲနေရာဖြစ်သွားတဲ့အတန်စာအုပ်တွေကိုလွတ်ပေါက်တဲ့အတန်စတဲ့အတန်တွေဟာစူးစူးညံ့ညံ့နဲ့အောက်ထပ်စီကိုလွတ်မြတ်လာခဲ့တယ်ခိုင်တဲ့အောင်မောင်းတို့ဟာအခြေအနေကိုအကက်ခတ်မိတာဆိုတော့အသက်သက်ကလေးပြင်းစင်လာခဲ့ကြတယ်အောက်ထပ်ကိုရောက်တဲ့အခါမှာအောင်မောင်ကအိန္ဒိယထပ်ပြီးဂျူလာတဲ့လောက်ကလေးထိုင်ကိုခြံထဲရနေရာလောက်တစ်ခုမှာသွားချထားလိုက်ပါတယ်။ခါရတော့ဆုရတီလက်နဲ့နှင်းရီစီယာခန်းစီကိုသွားပြီးနှင်းရစလုံးကိုအပြင်ကိုခေါ်ထုတ်လာခဲ့လိုက်တယ်။အပေါ်ထက်စာဘက်ခန်းထဲကအလွန်ကြောက်ရွံ့ထိတ်လန့်ပွဲကောင်းနေ။အတန်နဲ့ခြေတစ်ခုကထပ်ပေါ်လာတယ်။မကြာခင်မှာလေကားတစ်တွေပေါ်ပြင်းစင်လာတဲ့ခြေတံတွေထပ်ပေါ်လာခဲ့ပြန်ပါတယ်။ဝိညာဉ်ဆိုတာသူတို့လေယောက်ကိုအနည်းပြဖို့ဆင်းလာခဲ့ပါပြီ။အောင်မောင်ကခိုင်ဝင်ကြည့်ပြီးမမကျွန်တော်ဘာဆက်လုပ်ရမလဲထိုကဲသူလမ်းမေးလိုက်တယ်မမကခုနကပြောသလိုပဲလုပ်လိုက်တော့အောင်မောင်ခိုင်ရထိုကဲသူပြောနေစင်မှာဆုရတီလက်ကလူတယောက်တွန်းထုတ်လိုက်တယ်လို့မျိုးအဝေးကိုလွှင့်စင်သွားခဲ့တယ်အာမမရေလုပ်ပါဦးခိုင်ရသမီးဖြစ်သူကိုကြည့်ပြီးသူလိုနည်းကိုဝိညာဉ်ဆိုရောက်လာပြီးဆိုတာရေးစားမိသွားခဲ့တယ်နေ့ကဆုရတီလက်လွှင့်စင်ကြသွားတဲ့နေရာကိုပြေးပြီးရဲထုတ်ဖို့ပြင်လိုက်တယ်သူတို့နင်းရဲ့စပီကိုအစုံတယောက်ကနောက်ကနေဆောက်ထည့်လိုက်တယ်လို့မျိုးနင်းခင်ဗျာဆွေရတီလက်ထံကိုမရောက်မီပါနန်းခုလိုက်တစ်ခုမှရက်တက်ပြီ
ဝိညာဉ်စုံဆက်ခွက်ရာစီကိုဖေရီယိုတိုင်းကပါသွားခဲ့တယ်။အောင်မောင်ကသူ့ဇနီးကိုထီတော့တနည်းတန်ကိုပြေးဖို့ပြင်လိုက်တယ်။ခါရအော်ဟဲလိုက်တယ်။အောင်မောင်မမပြောတာကိုအရင်လုပ်တော့နီးကိုမမသွားခုလိုက်တယ်။ခါရပြောနေပြောနီးထံကိုပြေးသွားခဲ့တယ်။အောင်မောင်ကဇနီးမယားကိုနောက်ဆက်တကယ်ငင်းနေခြံနီးကလှုပ်တဲ့တိုင်းစီကိုပြေးသွားခဲ့တယ်။ပလဲထိုင်နီးကိုရောက်တဲ့အခါမှာအနားမှာတွေ့တဲ့တုတ်ချောင်းနဲ့ခက်ပြပြင်ရိုက်ချလိုက်တယ်။ဝိညာဉ်ဟာအောင်မောင်ကသူ့ဆွဲလက်နေတဲ့ပလဲထိုင်ကုန်းကိုသစင်းနေရာကိုမြင်တဲ့အခါမှာနီးကြီးစပင်ကိုလှုပ်ပြီးအောင်မောင်စီယာစီကိုသွားလိုက်တယ်။အောင်မောင်ကထိုင်ကုန်းကိုဆက်ကြည့်လဲစီရိုက်နှံ့နေခဲ့တယ်။ဝိညာဉ်ဆိုတာအောင်မောင်အားအနောက်ကနေတွထုတ်ပြလိုက်တယ်။အောင်မောင်ဟာတော့တခြားလူတခြားလွင့်ဆင်သွားခဲ့တယ်။ဝိညာဉ်ဆိုတာအောင်မောင်အားမကျေနပ်နိုင်ဘူး။ဒါကြောင့်မြေပေါ်ကိုလဲချနေတဲ့အောင်မောင်ကိုကိုဘောကနေတောက်ခါစီလိုက်ပြီးဒယ်ဘင်းကိုညှစ်ချလိုက်တယ်။အောင်မောင်ကသူ့လယ်ဘင်းကိုသူ့ကိုင်ပြီးအတင်ရုန်းကန်နေခဲ့တယ်။ရေရှည်မှာအောင်မောင်လည်းတောက်ခံနိုင်မှာမဟုတ်ဘူး။ဒေဗင်ရိုးချိုးပြီးတော့တည်သွားနိုင်ပါတယ်။အခုတော့သူအသက်ရှူကျတဲလာခဲ့ပါပြီ။ခါရကားကိုတော်ဆီယာစီကိုပြေးသွားခဲ့တယ်။ကားကိုတော်တွေကစီပုံးကိုယူပြီးတော့ကလေးတိုင်းဆီယာစီကိုတော်တော်ပါပြေးလာခဲ့တယ်။ပြီးတော့ကလေးတိုင်းဘော်ကိုတက်စီတွေလောက်ချလိုက်တယ်။နင်းရခိုင်ဆီယာကိုရောက်လာပြီ။ရောက်မမမိချစ်။ခါရနင်းရပေးတဲ့မိချစ်ကိုယူပြီးတော့ကလေးတိုင်းဘော်ကိုပြစ်ချလိုက်တယ်။ဘုန်းဆိုတဲ့တဲ့နဲ့သူလောင်စာစီရဲ့တကူကြောင့်ကလေးတိုင်းရမိတဟုံတော့လောင်ကုန်တယ်။အဲဒီခါအောင်မင်းကိုဘောကဝိညာဉ်ဆိုဟာသူ့ဝတ်ထားတဲ့ပဒံများသုံးလုံးကိုပြီးတဲ့ပါးသားပြီးအမှတ်နဲ့အောင်မောကိုဘောကနေထလာပြီးလောဘစောတိုက်ခါမိဘုံလေးကိုခုံးဆဲလိုက်တော့တယ်ဝိညာဉ်ဆိုဟာလောဘကြောင့်မိဘုံမေးလျော့သွားဟန်တည်တယ်ဝိညာဉ်ကတဟုံတောက်လောင်နေတဲ့မိထောင်မိလျံတွေချမှာတွတ်တုံလုံးလောင်ကျက်သွားခဲ့ပါတယ်အဲဒီခါမှာခိုင်လေတပြည့်ကိုချလိုက်မိတယ်အောင်မောကိုနှိမ့်နေဆုလက်ရည်တီးကရေးထုတ်လိုက်ပါတယ်ဝိညာဉ်ဆိုဟာသူ့လောဘနဲ့သူပသိမ်းသွားခဲ့ပြီဖြစ်ပါတယ်အာယာအမှတ်တမန်နဲ့စာဖက်ကပတင်းပေါက်ကိုမော်ကြည့်လိုက်တယ်။ပတင်းပေါက်မှန်ကိုကွက်ထဲမှာအဖြူရောင်ရိတ်နှစ်ခုဟာတော့ကလေးထိုင်မိလောင်နေပြီးကိုသိစုနေကြတယ်။သူတို့ဝိညာဉ်ဆိုရိတ်မဲကြီးလက်ကနေလွမြောက်သွားသည်ကိုကျေနပ်နေကြပါလိမ့်မယ်။ခိုင်အပေါ်အင်းစီဘေးရိတ်ထဲဟာပေါ်ဝါနဲ့ထောက်ထားတဲ့ပတင်းများတွေကိုဆန်းသက်လိုက်ပြီးအောက်ပါတိုင်းတွေ့တော့လိုက်တယ်။မနဲ့နဲ့ဆိုင်ရိတ်ကြီးတွေကဥတော်ဆန်ကိုဆက်ပြီးပြပိကြီးနဲ့နိုင်ငံသားကိုခေါ်သွားကြတယ်။တော်မြမင်းနဲ့မမောင်တို့စီကိုအကြောင်းတရားပြောပြန်များသုံးလုံးကိုလာယူပါပြီးတော့ဒီရင်ကြီးထဲမှာပြေးသွားကြတယ်အလောင်းသုံးလုံးကိုလည်းဘယ်နေရာမှာမြို့နယ်ထားရတဲ့ဆိုတာဒီဟာဥမာပေါ်လေဒီလောင်းနှစ်တွေကြာပြီဆိုတော့အလောင်းတွေကအယိုးစုဖြစ်တာကြံကောင်းကြံနေပါတော့မယ်ခိုင်စင်းသားထားပါတယ်အယိုးစုတွေကိုဘယ်သူမှမသိအောင်လို့ပြန်လဲတွေ့ခေါ်ပြီးနီးစုပြချပြီးတော့ညထဲကိုမျောပေးလိုက်တယ်အသက်ရှင်တည်ရင်နေတဲ့တော်မြမင်းနဲ့သားပြသူမမောင်တို့တည်တယ်နိုင်ငံသားမှအေးချမ်းစွာနဲ့နေပါစီဒီကခသူမအလုပ်ကရဲလည်းမဟုတ်တလို့ပြေခံကိုဖတော့ရမယ့်အလုပ်လည်းမဟုတ်ဘူးပြီးတော့တင်းဆုံးသားသူတွေအတွက်ဘသူကမှလည်းရဲစခန်းမှာအမှုဖွင့်တာတည်မရှိတရလိုမရှိတဲ့တင်းမှုကိုသူ့နှကိုယ်တိုင်သာရှိပါသေးတော့ဆိုပြီးဆုံးဖြတ်လိုက်ပါတယ်နောက်တစ်ရက်မှခိုင်ရနိုင်ငံသားကိုရောက်နေတယ်ဆိုတဲ့ကိုကိုမောင်နဲ့အဆက်အသွယ်ရခဲ့ပါတယ်ဒေါ်မြမရလူကြီးရောကနဲ့ပြေလွန်သွားပြီဆိုပြီးသိလိုက်ရတယ်ကိုမောင်မောင်ကအဲ့ဒီပရမများတွေဟာကျွန်တော်နဲ့လည်းမသက်ဆိုင်ဘူးခင်ဗျာဒါလည်းမရချင်ဘူး။ဒါကြောင့်မယူတော့ပါဘူး။ပြီးတော့ဒါကကဝင်းပြောသလိုပဲ။တည်သွားတဲ့၃ယောက်ကိုလည်းအဲ့ဒီခြံထဲကမြေပါမြုပ်ဝတ်ထားပါဘူး။မြေမြုပ်ထားရင်ဒီနေ့ပေါ်လာနိုင်မယ်လို့စိတ်ကူးပြီးတော့အလောင်းနဲ့ကိုတလောင်းချင်းအဆက်နဲ့လောင်းနေ။ခြံထဲအပိုင်းစာတွေကိုမိရှုပ်ဖြည့်စီလိုက်တယ်။ပြီးတော့ရလာတဲ့ပြားတွေကိုမြေအိုတိုးစီမှာထည့်ထားလိုက်တယ်။အဲ့ဒီမြေအိုသုံးလုံးစလုံးကစတိုကန်ထဲမှာရှိပါတယ်။ဒါကကဝင်းတင်ချရှာကြည့်မယ်ဆိုရင်တွေ့ပါလိမ့်မယ်ခင်ဗျာ။ရေအိုးပေါ်မှာကျွန်တော်တင်မောစင်းနဲ့နမီတိုကောက်တွေကိုရေးထားခဲ့တယ်။ဦးကျော်စန်းဆိုရင်ကေဆတ်၊မသက်သာဆိုရင် TH ၊အဖိုးဆိုရင်တပီးလို့ရေးထားပါတယ်။ကျွန်တော်ကနိုင်ငံသားကိုအရင်ထွက်ပါတယ်။ပြီးတော့မှမမေကိုခေါ်တာပါ။အများမြင်မှာဦးကျော်စန်းနဲ့မမေဟာနိုင်ငံသားကိုအတူထွက်တယ်လို့ထင်အောင်ကျွန်တော်လှည့်စားခဲ့တာပါ။တကယ်တော့နောက်ဆုံးအခေါက်ကနမီတယောက်တည်းထွက်လာခဲ့တာပါ။ကဲဒီလိုဆိုတော့ချင်းသွားပြီပေါ့ခိုင်နေနေရတော့ပုံရိုးပြတွေကိုအရာဝတီမြစ်တွေကိုသွန်စာပေးရုံသာကျမတော့တယ်ခါရခင်မွန်းဖြစ်သူရောက်လာတဲ့အခါမှာဒီရင်ကြီးထဲမှာသံဃာတော်တွေပြင့်ပိတ်ပြီးစိုးတင်ကန်နဝကာမငွေတွေကိုဆက်ကပ်လှူရမယ်ပြီးတော့ကုသိုလ်အများပေးဝင်မယ်ဒီရင်ကြီးကိုဆွဲလမ်းပြီးမကျွမလွတ်ကြကုန်တဲ့ဝိညာဉ်ပေါင်းကိုလည်းအများပေးဝင်မယ်အားလုံးပြီးသွားရင်တော့ပဒံများသုံးလုံးရောက်ချပြီးဦးကျော်ဆန်မသက်ထားနေသမီးကလေးပပိုးတို့အထက်ကောင်းမွန်ရာပမွားကိုရောက်စေဖို့အတွက်
စေယုံကြောင့်နဲ့မိဘမဲ့တရားတွေကိုဝေပုံကြလူတတ်မယ်ဆိုပြီးတန်လိုက်တယ်ချလိုက်မိပါတော့တယ်ပရိသတ်များစီနားစင်အားပေးခဲ့ကြတဲ့ဇလန်းလေးကိုတိုက်ညက်တတ်မယ်လို့မျှော်လင့်ပါတယ်နောက်နေ့တွေမှာလည်းကျမတို့ရဲ့ channel လေးရနေဘလို့ဇလန်းလေးတွေကိုတင်ဆက်ပေးအောင်မလဲဆိုတော့စောင့်မျှော်နားစင်အားပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်